ပထမဆုံးဒီနေ့အစာအာဟာရဒါနရှင်ကိုထင်းရမ်းလည်းမှာတော့ကျေးဇူးအများကြီးတင်ပါတယ်အစာတော့နေဦးနာကောင်းလို့လေကောင်းပါတယ်မိုက်အာလူကိတာတို့ကြောက်ပါဘာဒူဘာဒူဘာဒူကဲကျွန်တော်ဒုတိယပိုင်းလေးပြန်စကြအောင်နော်အိုးဓမ္မမေဆူလက်ထက်မှာပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့မေးသွားတဲ့ question လေးတွေရှိတယ်လေအဲ့ဒါလေးကကျွန်တော်ဒီတင်နန်းပြီးတဲ့ခါကျမှနည်းနည်းဆွေးနွေးတာပါအဲ့ဒါကျွန်တော်ကြိုပြီးတော့ပေးထားတာပါအဲ့ဒါလေးဟိုဖြေဖို့လည်းမကြိုးစားပါနဲ့ဟိုတော့ပြည်တာရကားဖရားရှင်မဖြေစားပါနဲ့ကြိုးစားပြီးတော့တောင်းပါမယ်ဖြေရတယ်အမားတွေကအကမျက်စိထောက်ပါဘူးဟုတ်ပါ့ချောက်အဲ့တော့ခုနကျွန်တော်ဟာလေးနည်းနည်းပြန်ဆက်လိုက်ကြအောင်လေအဲ့ဒီနံပါတ်ကလေးတွေမှတ်ပုံမှန်နေရအဲ့38ဆိုတာကတရိษံနေမှာဖြစ်တာအဲ့တော့လွယ်လွယ်လေးပါပဲကျွန်တော်တရိษံဆိုတာကတိရိษံဆိုရင်ဆက်တော်မြေတော့တိဆိုတာက3ရောက်ောက်က9ဆိုတော့39ဒါကျွန်တော်တရိษံပြီးသွားရောနော်သူဂရိအာဟိတ်ကြတော့လူဖြစ်လာပြီဆိုတဲ့အတွက်ကြောင့်မဟာဝိပတ်ထဲမှာသူဂရိအာဟိတ်ဆိုတော့ညံမပါတဲ့ရောညာနာကျွန်တော်ဝိပယ၄ခုကိုထပ်ပြီးတော့ထည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒါကကျွန်တော်ကဘာခေါ်လဲဆိုရင်သုကတိအဟိသူတို့ဒီမှာကြတော့ဖြစ်နိုင်တဲ့စိတ်က၄ခုထပ်ထည့်လိုက်တယ်ဆိုလို့ရှိရင်သုကတိအဟိသည်42ဖြစ်သွားရောတခါကျွန်တော်တို့ဒွိဟိတ်တွေဒွိဟိတ်တွေကြတော့လည်းလူပဲအဲ့ဒီ42မှာကျွန်တော်ညာနာတန်ပြုတ်၄ညာနာဝိပယပဲဒါပေမဲ့ तू ကအတူတူပဲ sorry ဒီမှာ42ပဲတူရလေတူရလေလူပုဂ္ဂိုလ်တွေဆိုတော့သူဂရိအာဟိတ်ကတော့ဒုဟိတ်ကလည်းပဲညာနာဝိပယဆိုတော့က42ပဲကျွန်တော်တိဟိတ်ကြတဲ့အခါကြတော့မှသူကညာနာတမ်းပြုတ်၄ခုထပ်ပြီးတော့ထည့်ရတဲ့အတွက်ကြောင့်မလို့အဲ့ဒီမှာဆိုရင်ကျွန်တော်45ဖြစ်သွားရောအဲ့ဒီမှာဒါလေးကိုပဲကျွန်တော်အဲ့တော့ကျက်ပုံချင်းနဲ့30ခုကိုကျွန်တော် highlight လေးလုပ်ထားတယ်အဲ့ဒါလေးကိုချက်ထားလိုက်လို့ရှိရင်ဒီလိုလေးကိုကကိုတွက်တတ်သွားရင်ပြီးပါပြီတဲ့အဲ့ဒါလေးကိုသူကပြောတာလေအဲ့တော့နောက်တစ်ခုကကျွန်တော်အဲ့ဒီမှာကျွန်တော်တို့မြမာတွေဒီဘာဖြစ်မှာ39ကိုဘယ်လိုမှတ်မလဲဆိုတော့ကျွန်တော်တို့ကအခုကတိဟိတ်လူဖြစ်နေပြီเนาะတိဟိတ်ဆိုတာလူပုဂ္ဂိုလ်ပုထုရှင်နေလူပုဂ္ဂိုလ်ဒီလူပုဂ္ဂိုလ်ကတရားတွေအားထုတ်လို့ယူဘာမြန်မာဖြစ်လာပြီဆိုပါတော့လူဖြစ်နေရယ်ယူဘာမြန်မာဖြစ်နေပြီဆိုလို့ရှိရင်ဟာဒါဟုတ်တယ်ဒါကျွန်တော်ကလူအနေနဲ့ပြောတာလေယူဘာမြန်မာဖြစ်လာလို့လူအနေနဲ့ယူဘာမြန်မာဖြစ်လာဆိုတာစိတ်ကတွက်တာတစ်မျိုးအခုကျွန်တော်တို့ကယူဘာမြန်မာတက်တက်ကိုပဲကျွန်တော်တွက်တော့အဲ့ယူဘာမြန်မာတိဟိတ်နေကျွန်တော်အတွက်မယ်ယူဘာတိဟိတ်ဒါတွေကတော့လေအမှန်တော့ဆောင်းပွဲဖြင်းမဲ့လူတွေပဲကြဲ့မှာကျွန်တော်တို့အေးစေးပြီးဒီမှာလေ့လာခြင်းလို့ဒါတွေကဒီနံပါတ်တွေကျွန်တော်တို့ကဘာမှအမှန်တိုင်းတောက်ဘူးတော့မပြူဒါပေမဲ့ဆောင်းပွဲမှာတော့ तू ကတင်ရိုးအတိုင်းမလို့ तू ကမေ့ကြတာကိုအဲ့တော့ဒီမှာကကျွန်တော်ကလူတိဟိတ်က45ယူဘာဝါစရမြန်မာတွေတိဟိတ်ဖြစ်နေမယ်ယူမြန်မာပဲကျွန်တော်ကပုထုရှင်ပြန်ပါပဲဆိုပါတော့အဲ့ဒါဆိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ယူဘမြန်မာတွေမှာဂါစီကာဆိုတော့6ခုလေနှာခေါင်းရယ်ပါးစပ်ကကာယရယ်ဆိုတော့မရှိဆို6ခုနှုတ်လိုက်လို့ရှိရင်အဲ39ဒီအဲယူဘမြန်မာဖြစ်သွားတော့39အဲ့တော့39မှာဒါယူဘမြန်မာတိဟိတ်တခါယူဘမြန်မာကျွန်တော်သောတာပန်သောတာပန်ဆိုတာအရိယာဖြစ်သွားပြီအဲ့တော့ကျွန်တော်ကဒီတရားနေပဲဖြည်းဖြည်းနှုတ်လို့သွားရုံပဲအဲ့တော့သောတာပန်ဖြစ်ပြီဆိုတော့သောတာပန်မှာဒိဋ္ဌိနဲ့ဝိသိကိစ္စကျွန်တော်တို့ပယ်ရတယ်လေဒိဋ္ဌိက၄ခုဝိသိကိစ္စတစ်ခုဆို၅ခုပယ်ရတော့မယ်သောတာပန်ဖြစ်ပြီဆိုရင်ဒိဋ္ဌိကနာဝိပယ၄ခုနဲ့ကျွန်တော်ဝိသိကိစ္စပယ်တယ်ဆိုတော့၅ခုပယ်လိုက်၅ခုပယ်လိုက်တဲ့အခါကျတော့သူကအမှန်34ပဲဖြစ်ရမယ်ပုံမှန်35ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဒီဒုတိယအကွက်မှာလေဘာဖြစ်လို့35ဖြစ်လဲဆိုတော့သောတာပတ္တိဖို့လေးတက်ခုထပ်ထည့်ရတာပေါ့ဒါပါပဲအဲအဲ့တော့သောတာပဒါကသောတာမှဖြစ်တယ်ဆိုလို့ဒါကကျွန်တော်ပယ်လိုက်တဲ့အကုသို့က5ခုဒိဋ္ဌိကတာတံပြုံနဲ့ဝိသိကိစ္စအဲ့တော့ဒီမှာကကျွန်တော်ကသောတာပတ္တိမယ်ဆိုလို့ရှိရင်အဲ့ဒီယူဘမြမသောတာပန်ဆိုရင်ကျွန်တော်က35ကျွန်တော်ရတော့အဲဒီမှာတရာဂံလည်းဒီတိုင်းပဲအနာဂံလည်းဒီတိုင်းပဲယဟန္တာကြတော့သူထပ်ပြီးတော့
ကျွန်တော်ပယ်တဲ့ဟာဒီအဲ့တော့ယဟန်နာတို့ဘာလို့ကြတော့31ကြတော့ဘယ်လိုဆက်ဆက်ပြီးတော့ပတ်မလဲဆိုရင်မှတ်တဲ့နည်းမရှိတော့အဲ့လိုပဲကျွန်တော်တဖြည်းဖြည်းနဲ့ဘဝတိုင်းနှုတ်ဒီအိုင်နှုတ်နဲ့အဲ့လိုဖြစ်သွားတာအဲ့တော့အရေးကြီးတာကတော့ဒီလိုလေးတွက်လို့ရတယ်ဆိုတာလေးကိုကျွန်တော်ပြောပြတာပါတကယ်တမ်းကြတော့ဒါကစံပွဲဖြစ်မဲ့လူတွေကြည့်ရမယ်ဟာလေကြည့်ရမယ်ဆိုတော့ကျွန်တော်တို့ကဒီမှာတွေ့တဲ့နည်းလေးတွေတော့ဒီလိုပြောထားတာပေါ့အဲ့တော့အရေးကြီးတာကကျွန်တော်ပုထုရှင်တွေမှာတော့ရှိရမယ့်စိတ်က39ခုပုထုရှင်ပြည့်ရဲ့ကာမဘုံသားတွေမှာ39ခုနာမဟာဝိပ္ပစိနပေါင်းတော့45ခုရှိတယ်ဒါလေးတွေကတော့ဆောင်မဖြစ်မဲ့ပုံကိုယ်တွေအတွက်အရေးကြီးတာပေါ့နောက်တဖြည်းဖြည်းညီမမေရှုတို့အဲ့ဒီတဲ့ကခုနဇယားမှာဘယ်ဟာကဘလို့ပယ်သွားတယ်ဆိုတာလေးကိုသဘောပေါက်သွားလို့ရှင်ဒီနံပါတ်တွေနောက်ကျရင်ကိုယ့်အကူအလိုလိုဟိုဖတ်မိသွားတာပေါ့ဒါကလည်းဆောင်မွဲဖြေမှဓမ္မမိတ်ဆွေတို့စူးစမ်းပြီးတော့မှတ်ထားရမှာပါဆောင်မွဲမဖြေဘူးဆိုလို့ရှင်တော့ဒါတွေကတိတ်ပြီးတော့ကဟိုအရေးမကြီးလောက်အဲ့တော့ကျွန်တော်တို့နည်းနည်းလေးဆက်ပြီးတော့ပုံနိုင်စိတ်ရဆိုတာလေးကျွန်တော်ဆက်ပြီးတော့ပြောမယ်လေအဲ့တော့ तू ကဘာပြောလဲဆိုတော့ဘယ်ပုံကိုယ်တွေကဘာစိတ်တွေရတယ်လို့ပြောပြီးလဲခါကြတော့မြတ်စွာဘုရားကကထပ်ပြီးတော့ဘယ်ပုံတွေမှာဘယ်စိတ်ရတယ်ဆိုတာကို तू ကထပ်ပြီးတော့ပြောပြီးအဲ့တော့ဘုံအမျိုးမျိုးတို့မှာအများဆုံးရနိုင်တဲ့စိတ်တွေအဲ့စိတ်လို့ပြောလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဝိသိစိတ်တွေပါမယ်ဝိသိမုတ်စိတ်တွေပါမယ်မဟေကုတ်စိတ်တွေပါမယ်လောကုတ္တရာစိတ်တွေပါမယ်လေအဲ့တော့ကျွန်တော်လူပုံပဲစဉ်းစားကြည့်လူဖြစ်နေပေမဲ့လို့သူကယူပဝါစရဇန်နေရနိုင်တယ်အာယူပဝါစရဇန်နေရနိုင်တယ်ယဟန္တာတွေဖြစ်နိုင်တယ်သောတာပန်တွေတရားကံတွေဖြစ်နိုင်တယ်ဆိုတော့ရနိုင်တဲ့များစိတ်တွေကိုသူကဘယ်ပုံမှာဘာစိတ်တွေအများဆုံးရနိုင်တယ်လဲဆိုတော့ကျွန်တော်တွက်မှာလေအဲ့တော့သူကဝိသိစိတ်လည်းထည့်ရမယ်ပရိသန္တိစိတ်တွေလည်းထည့်ရမယ်မဲခုစိတ်တွေဒါတွေကျွန်တော်အကုန်ထည့်ရမယ်အဲ့ဒါကိုအဲ့ဒီအခန်းကန္တကိုပိုင်းခြားဝေဘာပြတာကိုပုံနိုင်စိတ်ရတဲ့အဲ့တော့ပုံနိုင်စိတ်ရဆိုတာကဘယ်ပုံမှာဘာစိတ်တွေရနိုင်တယ်လဲဒါဥကဘုံဝင်မူတည်ပြီးတော့ကျွန်တော်ပြောတော့အဲ့ဒီမှာရနိုင်တဲ့စိတ်တွေကဝိသိစိတ်တွေဝိသိမုတ်စိတ်တွေဝိသိမုတ်စိတ်ဆိုတာပဋိသင်္ဍစိတ်လေပဋိသင်္ဍဖြစ်နေတဲ့အခါမှာဝိသိစိတ်တွေမရှိဘူးအမေပိုက်ထဲမှာရှိနေတဲ့အခါကျတော့အမေပိုက်ထဲမှာတကယ်မှောင်မဲနေတာအဲ့တော့သူမှစကုဝဉ္ဇေလည်းမရှိဘူးဘာမှလည်းကမကြားနိုင်ဘူးနောက်တော့အသက်လည်းမရှိဘူးအစာလည်းမစားဘူးဆိုတော့အဲ့ဒီပဋိသင်္ဍဖြစ်နေတဲ့အချိန်ခါမှာကျွန်တော်ကဝိသိစိတ်တွေမဖြစ်လို့သူကဝိသိမုတ်စိတ်လို့ခေါ်လိုက်တာဟုတ်အဲ့တော့အဲ့တော့မဟေကုတ်စိတ်နော်လောကုတ္တရာစိတ်အဲ့ဒီစိတ်ဒီအာလုံးဖြစ်နေတဲ့များသောစိတ်တွေကိုပေါင်းလိုက်လို့ရှိရင်အဲ့ဒါကိုပုံနိုင်စိတ်ရလို့ခေါ်ပါတယ်တဲ့အခုကျွန်တော်တို့အရင်တော့တင်တင်နေခဲ့တယ်ကာမဝဆ54ကာမဘုံသားတွေမှာရှိတဲ့စိတ်က54ဆိုတာကအဲ့ဒါစာဖြစ်နေပြီးဒီမှာတင်တော့ကတော့အကျမ်းမင်းနေနေပြောတာအခုကအသေးစိတ်လာပြီဒီကာမဝဆဘုံသားရူပုရုရှင်တွေမှာဒီလိုစိတ်မျိုးတွေလည်းရှိတတ်တယ်ဒီလိုစိတ်မျိုးတွေဖြစ်တတ်တယ်လို့လားပြောတာအခုကပုံကိုတော့တိကျပုံကိုအနေနဲ့ဒီပုံကိုတရားမှာဘလောက်စိတ်တွေရှိနိုင်တယ်ဆိုတော့ကျွန်တော်ကပြောလာတဲ့အခါကျတော့ကာမဆ54ပြောခဲ့တယ်ဆိုတာကတော့တဲ့ကာမဘုံသားတွေရေဘူအားဖြင့်ရရှိနိုင်တဲ့စိတ်တွေကိုပြောတာပါတဲ့ဟိုကာမဘုံမှာအများဆုံးရနိုင်တဲ့စိတ်က80တဲ့ဟောဖြစ်သွားတယ်။နောက်ပြီးတော့မှအဲ့ဒါရှုပ်တာသဘောပေါက်နားထောင်ဖို့ကနားလည်ဖို့ကစိတ်ကအားလုံး89ရှိတယ်လေ။လောကီစိတ်က81ဒီတရားလောကုတ္တရာစိတ်အကျဉ်းဆိုထည့်လိုက်လို့ရှင်ကျွန်တော်က89ရှိတယ်။အဲ့တော့ဒီချစဉ်းစားကြည့်မယ်ဆိုရင်ကျွန်တော်ကကာမဘုံတွေမှာဖြစ်နေတဲ့စိတ်ကကျွန်တော်ကဒီအာယူပဝါစရမဟေကုတ်စိတ်ကြီးလေမဟေကုတ်စိတ်ကိုကိုကျွန်တော်ပယ်လိုက်မယ်။ဘာလို့ကာမဘုံလို့ပြောလိုက်တော့မဟေကုတ်စိတ်နဲ့ဘာမှမဆိုင်တော့ဘူး။အဲ့တော့ကာမဘုံမှာဖြစ်နေတဲ့စိတ်တွေကအားလုံးက89တည်းကနေပြီးတော့မဟေကုတ်ဝိဘက်ဘာသာတော့ပြန်မာမမဟုတ်သေးတာကာမဘုံသားဆိုတော့ပြန်မာမဖြစ်သေးဘူးလူအနေနဲ့ယူပဝါစရဇံကိုရတာကတမျိုးဒါပေမဲ့လူအနေနဲ့ကကာမဝါစဝိပဿိတ်မှာပါတဲ့အတွက်ကြောင့်မလို့အဲ့ဒီကာမဘုံသားတွေကပြန်မာတွေပါတယ်ဖြစ်နေပြီမဲ့လို့သူကမဟေကုဝိပဿိတ်ကိုးပါးတော့ပယ်ရတယ်လေမဟေကုဝိပဿိတ်ဆိုတော့ပဋိသင်္ဍေဝိပဿိတ်သူကပြန်မာမမဖြစ်သေးတာပြန်မာမဖြစ်ဘူးဆိုတဲ့အတိပ္ပယ်ပဋိသင်္ဍေနည်းတော့လူရုပ်အသွင်သာဖြစ်နေတာဒါပေမဲ့ तू ကယူပါဝဆစိတ်ကြီးရှိကောင်းရှိနိုင်တယ်ဒါဖြစ်တယ်ယဟန္တာလည်းဖြစ်နိုင်တယ်ဒါပေမဲ့ तू ကပဋိသင်္ဍေယူကြတော့လူအနေနဲ့ယူကြတော့ तू ကမဟေကုဝိဘက်စိတ်တွေကိုနှုတ်ရပါတယ်တဲ့အဲ့ဒါကြောင့်တော်တော်80ဖြစ်သွားတယ်တဲ့ तू ကဒါကိုပြောတာလေအဲ့တော့ဘုံလိုက်ရနိုင်တဲ့စိတ်တွေတဲ့အဲ့တော့ကာမဘုံမှာကျွန်တော်အာဟုသူစိတ်တွေရနိုင်တယ်အာဟိစိတ်တွေရနိုင်တယ်မဟာကုသူအဲ့ဒါတွေကလည်းကျွန်တော်တို့ဒါကစာဖြေမဲ့လူတွေအတွက်ကိုကျွန်တော်တွက်သွားတာ哦တော်တော်ဒီလိုစိတ်တွေရှိပါတယ်ဆိုတာကဒွါမိဆိုတို့ကျွန်တော်တို့အဲဒီအားလေးတွေဇယားလေးတွေကျွန်တော်ဖတ်ကြည့်မယ်ဆိုရင်တော့သဘောပေါက်သွားပြောကျင်တဲ့အတိတ်ပြရတော့အတ္တညတဖြစ်လို့ရှိရင်
ตัวอกุตุแลไม่ရှိกุตุแลไม่ရှိบ่ามาไม่ရှိอัตติญญะตะဆိုတော့အကုန်လုံးอ่ะ cross တယ်ကြီးပဲဒါကြောင့်อัตติญญะဘုံရောက်သွားပြီဆိုလို့ရှိရင်တဲ့ကြီးစွာတော့ဆုံးရှုံးခြင်းဖြစ်ပါပြီဆိုတာမြတ်စွာဘုရားအဲ့ဒါကျွန်တော်တို့ဒီလိုပြောတော့ကျွန်တော်ကမစရားချကြည့်တဲ့အခါအထင်ရှားပေါ်လာတာလေအဲ့တော့ဓမ္မထတွေလုပ်တဲ့အခါကျတော့ဒီအတ္တဉာဏ်သက်ဘက်ကိုလိုင်းသွာကူးသွားမယ်ဆိုလို့ရှိရင်တဲ့အဲဆုံးရှုံးခြင်းပါပဲတဲ့အဲ့တော့ဝီတီပိုင်းကပြီးကနေပြီဆိုတော့ချုပ်ကလေးနေလေရှားတိပွဲရတဲ့ဒီပုဂ္ဂိုလ်စိတ်ရဒုက္ခတိအာဟိဒါတရိစ္ဆာန်နဲ့ပဲလေးပုံဒါဒုက္ခတိအာဟိလူဖြစ်လာတယ်ဝေးရမှာချိုးတဲ့တဲ့တွေရှိတယ်တွေ့ရပုံကိုယ်တွေမဟာကုသိုလ်စိတ်ရှိပါရတယ်လို့လည်းဆိုပါတယ်တဲ့ဟုတ်တယ်ဒီပုံကိုယ်တွေမှာကုသိုလ်စိတ်ရှိနိုင်တယ်အဲ့တော့မဟာကုသိုလ်စိတ်ရှိပါလို့လည်းပြောတော့အဲ့ဒီမှာညာနာတမ်းမြုပ်စိတ်၄ပါးဆိုတော့မပါဘူးလားတဲ့ပါတာဘောရှိပါဆိုတော့ဒါပြီးရင်ဘာကြောင့်တို့ဒုက္ခတိအာဟိဒုက္ခတိအာဟိတွေ့ပုံကိုယ်လိုဖြစ်နေရတယ်ဒါမေးတယ်မေးလို့ရလीသူမေးတဲ့အိဗယ်ကတရိစ္ဆာန်နေဖြစ်လာတယ်အပယ်၄ပုံသားလူတော့ဖြစ်တယ်ဝေးရပါချိုးတက်လာတယ်ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်တွေမှာမဟာကုသိုလ်စိတ်ရှိပါလေရှိနိုင်တယ်လို့ခုနပြောခဲ့တယ်တဲ့အဲ့တော့မဟာကုသိုလ်စိတ်ထဲမှာညာနာတမ်းပြုတ်တွေလည်းပါနေတော့ဘာဖြစ်လို့သူတို့ဒုက္ခတိအာဟိတို့ဒုက္ခတိအာဟိတို့ပြောနေတာလဲတဲ့သူက question ထုတ်တာအဲ့ဒါလေးကကျွန်တော်နည်းနည်းလေးထင်အောင်ထင်မှဖြစ်မှာဆိုလို့ပြန်ပြီးတော့ဖြေရှင်းထားတာဒုက္ခတိအာဟိတို့ဒုက္ခတိအာဟိတို့တွေ့ခဲ့တို့ဆိုတာကပဋိသင်္တေယူတဲ့အခါမှာဖြစ်လာလို့ရတဲ့စိတ်တွေဒါပေမဲ့အဲ့ဒီလူကလူဖြစ်လာပြီးတိရစ္ဆာန်ဖြစ်လာပြီးဖြစ်လာပြီးတဲ့နောက်ပိုင်းမှာပဋိသင်္တေယူပြီးတဲ့နောက်ပိုင်းမှာဖြစ်လာတဲ့ဟာပဝတ္တိစိတ်တွေအဲ့ဒီစိတ်တွေကြတော့မဟာကုသိုလ်စိတ်တွေဖြစ်နေတာပေါ့ဒါကိုသူကပြောတာအဲ့ဒါကြောင့်မလို့မဟာကုသိုလ်စိတ်တွေဖြစ်တယ်ဆိုပေမဲ့လို့အဲ့ဒီမှာညာနာတမ်းမြုပ်စိတ်တွေပါတယ်ဆိုပေမဲ့လို့တဲ့သူကပဝတ္တိအခါမှာပဲဖြစ်တာမအေးဘိုက်ကနေထွက်လာပြီးတဲ့အခါကျတော့ရနိုင်တဲ့စိတ်တွေမလို့ပဋိသင်္တေစိတ်နဲ့မတူပါဘူးတဲ့ဒီမှာဒုက္ကဋိအာဟိတုဒုက္ကဋိအာဟိတုတွိဟိတုဆိုတာပဋိသင်္တေယူတဲ့အချိန်ခါမှာရတဲ့စိတ်ကြောင့်ဒီဘဝမှာဒီလိုပုံတွေပေါ်လာတာဒီလိုပုံတွေပေါ်လာပြီမဲ့လို့အဲ့ဒီလူမှလည်းပဲသူမှနှလုံးသားရှိတဲ့တရားပေါ်အဲ့ဒီပုံကတွေမှလည်းမဟာကုသိုလ်စိတ်ဖြစ်နိုင်တယ်ဆိုတော့ပြောထားတာပါတဲ့အဲ့ဒါလို့သူဖြည့်ရှင်းတာလေ။ဒါကြောင့်တချို့တရိစ္ဆာန်တွေဉာဏ်ရှင်ပုံလေးကိုကြည့်ပါတဲ့။တော့အပေပုံသားတွေလည်းတစ်ခါတရံကြရင်တဲ့သူတို့ကုသိုလ်စိတ်ရပါတယ်။ဒါကြောင့်ရှင်မောက္ကလံကိုရောမြတ်ကြီးငရဲပြည်သွားသွားပြီးတော့လဲတယ်လေခဏခဏသွားပြီးတော့ဘယ်ကောင်ကဘယ်အကုသိုလ်ရောက်လို့ဘယ်ရောက်လဲသွားသွားကြည့်တော့အဲ့ဒီရှင်မောက္ကလံကိုရောကြီးကိုဖူးမြင်တဲ့အခါမှာသူတို့မှလည်းကုသိုလ်စိတ်ဖြစ်တတ်ပါတယ်တဲ့ဒါဆားထဲမှာကျွန်တော်ပြောတာဇန်တမာဘဝင်စားတဲ့အသက်တွေရှူမရှူတဲ့အဲ့ဒါလည်းကျွန်တော်တို့သိပါနည်းနဲ့တော့ဘလို့မှဖြည့်ရှင်းလို့မရဘူးဟုတ်တယ်စတုဒ္ဒဇန်နဲ့ပင်စမဇန်ရလို့ရှင်ထွက်လျော်ဝင်လေတွေငြိမ့်သွားတယ်အဲ့ဒါပါအဲ့ဒါကျွန်တော်တို့သိပ္ပံပညာနည်းနဲ့ဆေးပညာနည်းနဲ့စဉ်းစားမယ်ဆိုရင်တော့ကျွန်တော်တို့အသက်5မိနစ်မရှိရင်တည်တာလေအုံတော့က brain damage oxygen မရတည်ရောအဲ့တော့အခုမေ့မျောနေတယ်လို့ဆို ventilator နဲ့ထားမှမထားပဲဆက်ကလစ်ဖြုတ်လိုက်လို့ရှိရင်အဲ့ဒီတော့ချက်ချင်းတည်သွားတာလေအဲ့တော့ဒီစတုဒ္ဒဇန်တို့ပင်စမဇန်တို့ယူရထားတဲ့ပုဂ္ဂိုလ်ကသူအဲ့ဒီမှာဇန်ဝင်စားနေချိန်မှာအသက်မရှူဘူးတဲ့အဲ့တော့ကျွန်တော်ကဘလို့မှမဖြစ်ရှင်းနိုင်ဘူးအဲ့တော့ဒီတိုင်းမှတ်ထားတယ်အဲ့ကိုကိုတိုင်းဇန်စတုဒ္ဒဇန်ပင်စမဇန်ရမှာပဲဒါကျွန်တော်ကသိမှာပေါ့အနိရောဓမဘဝင်စားတဲ့ပုံကိုယ်တွေလည်းအသက်လည်းမရှူဘူးတဲ့အဲအဲ့ဒါလေးကျွန်တော်တို့ကတတိထားရမယ်နောက်တစ်ယောက်ကမေးထားတယ်ဒါဒါလေးတော့ question လေးတွေစုပြီးတော့ထားတာပါကျွန်တော်ဟိုကမ္မထ40မှာတဲ့ကာယကတာတတိဆိုတာရှိတယ်တဲ့ကျွန်တော်တို့ကလည်းသွားရင်သွားတဲ့ line လာတဲ့ down 32ကောတသာကာယနဲ့ပတ်သက်တဲ့ဒီကမ္မထတစ်ခုရှိတယ်အဲ့ဒါကိုသူကကာယကတာတတိကမ္မထတိချတတ်တဲ့ဒီကမ္မထ40ထဲမှာပါပါတယ်တဲ့အဲ့တော့ကျွန်တော်ကအခုအာနာပါနာကိုရှုနေတဲ့ခါကျအာနာပါနာကျတော့ဒီတမထန်းလေးမှာကာယ ानु ပသနာဝေဒ ानु ပသနာစိတ် ानु ပသနာဓမ္မ ानु ပသနာတွေမှာဘာဖြစ်လို့အာနာပါနာကိုကာယ ानु ပသနာကိုထည့်ထားတယ်အာနာပါနာလည်းကမ္မထန်းလေးစမှာတီးတန့်တီးခြားရှိတယ်ကာယကတာတတိယလည်းတီးခြားရှိတယ်တီးခြားရှိတဲ့ဟာကိုအာနာပါနာကမ္မထန်းတီးခြားရှိနေပါရဲ့နဲ့ဘာဖြစ်လို့အာနာပါနာကမ္မထန်းကိုกายานุปัตตนากรรมฐานโหลขอบาตะเลยเด้สรเอาไอ้ห่านี้ก็เราတို့โหโหตะเนี่ยเสียเราอุษณกะเราสอนบาตะบုတ်ยีไข่พุทธานี่ด้วยยีบาตะกายีเด้สรกูก็แลบายีอ่ะมันไม่ติบายีอ่ะมันไม่ติแล้วกูก็ต่วยจုံแน่เว้ยเพราะฉะนั้นขณะขณะเมษွေติงแกยินสุญမျိုးเนี่ยไปเลยအတက်လက်ခုနှစ်ဆယ်ကျော်ပါပြီတဲ့တရားလေးပါလေးအားထုတ်ပြီးဘာလို့စာရီချက်နေတယ်လဲတဲ့ကျွန်တော်တို့လေစာချက်ဖို့လိုလို့လားတဲ့သူကပြောတယ်
အဲ့ဒီဟာလေးကိုကျွန်တော်အကြောင်းခံပြီးတော့အဲ့ဒါကျွန်တော်ဒီဗုဒ္ဓနေမဂ္ဂဇင်းတက်ကိုအပြီးမှာသင်ရခြင်းအကြောင်းရင်းဆိုတဲ့ဟာထဲမှာဒါလေးလည်းကျွန်တော်အခြေခံပြီးကျွန်တော်ရေးလိုက်တာလေအဲ့ဒီမေးတဲ့ပုံစံကိုကျွန်တော်ပြန်ပြီးတော့ပဲတခုပဲမေးတယ်ဟုတ်ပြီသူတို့ကဘယ်လိုပြောလဲဆိုတော့စာမတတ်ဖဲနဲ့တရားရပါလေတဲ့စာသင်ဆရာမလိုဘူးတဲ့တက်တည်ပြမယ်တဲ့စွန်းလုံးဆရာတော်ဖျားကြီးနဲ့တင်းကူဆရာတော်ဖျားကြီးကိုကြည့်တဲ့ပရိယတ်တိစာပေလုံးဝမတတ်ကြဘူးတဲ့တရားသူရသွားတယ်ကြားဘူးတလားတဲ့ကြားဘူးပါတယ်လို့တွေ့တယ်မလားတဲ့စာသင်ဆရာမလိုပါဘူးတဲ့တရားသူရတယ်ဆိုတာဆိုဟုတ်ပဲကြားဘူးပါတယ်ဒါပေမဲ့လို့အဲ့ဒီစွန်းလုံးဆရာတော်ဖျားနဲ့တင်းကူဆရာတော်ဖျားကြီးအခုပြည့်စုံမဘဝမှာယဟန္တာမဖြစ်ခင်ပြီးခဲ့တဲ့ဘဝဒီမှာဘလောက်တိအောင်စာရီသင်ခဲ့ရဆိုတော့ခင်ဗျားသိပါသလားလို့သူ့ကိုပြန်မေးလိုက်တဲ့ခါကျတော့သူတို့ကဟုတ်လားဟုတ်တယ်ဒီဘဝမှာတရားတို့ရတယ်ဆိုတာပြီးခဲ့တဲ့အတိတ်ဘဝကလှုပ်လာခဲ့တဲ့ကျွန်တော်တို့ကံတွေမပါဘဲနဲ့ဒီလူကဘလို့မှတရားတို့မရနိုင်သူတို့တရားတို့ဒီဘဝမှာစာသင်လို့မရဘူးဆိုတာကအတိတ်ကဝိပက်အကုသို့ကံလေးကဖြည့်ဆည်းလိုက်လို့ဒီဘဝမှာစာသင်လို့မရပြီမဲ့လို့ပရိယတ်ဒီဘက်ကသူလှုပ်လာခဲ့တဲ့ကံတွေကရှိခဲ့တယ်။ဒါကြောင့်သူတို့ရဟန္တာဖြစ်တာ။တခါအဲ့ဒီပုဂ္ဂိုလ်ကမေးတယ်။ရှင်သာရိပုတ္တရာရှင်အသဇိစီကနေပြီးတော့လေးပါးသာရှိတဲ့တရားလေးမှာနှစ်ပါးသာပဲနဲ့တော့တရားလို့ရပါတယ်။သူရှင်သာရိပုတ္တရာစာသင်ထားသလား။မတင်ပါဘူးတဲ့။အဲ့တော့စာသင်စရာမလိုတရားလို့ရတယ်ဆိုတာ။ဆိုတော့ကျွန်တော်ပြောပြတယ်ဟုတ်ပြီ။ရှင်သာရိပုတ္တရာဟာဒီဘဝမှာကျွန်တော်အေဂတာဝကဘွဲရဖို့ကတသိင်ချင်းနဲ့ကဘာတသိင်ပါရမီနေဖြည့်ပြီးတော့စာရီဘလောက်သင်ခဲ့ရဆိုခင်ဗျားသိသလားဆိုတော့သူကမသိဘူး။အဲ့တော့ကျွန်တော်ပြန်မေးလိုက်တယ်။အဲ့ဒီလိုကျွန်တော်တို့လာလာပြီးတော့စာရီဘာလို့သင်နေတာလဲအချိန်ကုန်နေပြီခင်ဗျားက you got one foot in the grave လာလာပြောတဲ့လူတွေရှိတော့ကျွန်တော်မေးခွန်းတစ်ခုပဲမေးတယ်။တကယ်လည်းမေးခဲ့ဘူးပါတယ်။ခင်ဗျားကမ္မထာ40ရှိတာသိတယ်နော်ဆိုသိတာပေါ့တဲ့။ဟုတ်ပြီ။အဲ့ဒီမေးခွန်းကျွန်တော်မေးတာ။ကာယကဒါတတိဆိုတော့လေကမ္မထန်လေးစမှာတီတီတန်တန်ခူချင်းရှိတယ်။အာနာပါနနှုတ်တတိဆိုတော့တီတီတန်နှုတ်တတိဆယ်ပါးမှာတီတီတန်ရှိတယ်။အဲ့တော့အာနာပါနနှုတ်တတိကမ္မထန်လို့ပြောပါလားမပြောဘဲနဲ့ကာယနုပသနာဆိုပြီးတော့ထင်အောင်ထင်မှားဖြစ်အောင်ဘာဖြစ်လို့ကာယနုပသနာကမ္မထန်လို့ပြောရတာလဲခင်ဗျားတိလားအဲ့တရားအထုတ်တဲ့လူတွေဥစားမတင်မဲနဲ့တရားထုတ်လို့ဆိုတော့သူတို့ဖြေလို့မရအောင်တရားမှယဉ်တိမဖြေနိုင်သေးဘူး။အဲ့ဒါဘာလဲဆိုတော့စာမတင်ထားလို့လေဆောင်ကြတော့ကျွန်တော်ကတော့စိတ်ထဲမှာတော့ဘလို့ဖြစ်တယ်လဲဆိုတော့စကားရင်းပြောရလို့ရှိရင်ခင်ဗျားတို့လုံနေတာတွေကတရားပဲအားထုတ်တယ်စာမသင်ဘူးဆိုတော့ကိုစီးတဲ့မြင်အထီးမှမှမသိဘူးလို့ပြောတဲ့မြင်ခင်ဗျားစကားဂျိုင်းသွားမှာပေါ့ဒါမှပြောပါဘူးလို့ဆောင်မထဲမှာတော့အဲ့လိုရေးလိုက်တယ်အဲ့တော့စာအသင်တဲ့လူမှတို့တော့မပြောပါဘူးကျွန်တော်ကစာထဲမှာရေးရောကျင်တဲ့စိတ်ရှိတယ်မပြောတော့မပြောပါဘူးမေးကျင်တဲ့စိတ်တော့ရှိခဲ့တယ်သူကလည်းကျွန်တော်ဟိုပြောကျင်မေးကျင်တဲ့စိတ်ရှိတယ်ကျွန်တော်မမေးခဲ့ပါဘူးလို့အဲ့တော့ဘာဖြစ်လဲဆိုတော့စာတင်ထားမှဒီလိုရှင်းလွန်းကြတာစာမတင်ထားတဲ့လူကအဲ့ဒီမေးခွန်းတစ်ခုတည်းမေးလိုက်ရင်သူတို့ပြောလို့မရဘူးသူတို့တရားတွေအားထုတ်နေကမ္မထာနေအာနာပါနကမ္မထာကိုသူတို့ခါရင်နှစ်ပေါင်းကိုများစွာအားထုတ်နေပြီးတော့ဘာကြောင့်ဒီအာနာပါနကိုကာယနုပတနာကာယနုပတနာကမ္မထာလို့ခေါ်ရတာလဲလို့ပြောခြင်းဒါနဲ့ပဲဖြေလို့ရဒါစာလေ့လာထားတဲ့ပုံကိုကြာတော့ဖြေတယ်ဟုတ်တယ်ကာယကတာတတိဆိုရယ်တသက်ရှိတယ်အာနာပါနဆိုရယ်ရှိတယ်ရှိမယ်လို့ဘာလို့အာနာပါနကိုကာယနုပသနာလို့ခေါ်ရသလဲဆိုလို့ရှိရင်ဒီမှာသူကရှင်းထားတာသင်္ခါရ၃မျိုးရှိပါတယ်တဲ့ကာယသင်္ခါရဝစီသင်္ခါရမနောသင်္ခါရပေါ့စိတ်ဓာတ်သင်္ခါရအဲ့တော့အဲ့ဒီကာယသင်္ခါရဆိုတဲ့အဓိပ္ပာယ်ကကိုယ်ခန္ဓာကိုပြုပြင်တတ်တဲ့တရားကိုကာယသင်္ခါရအသက်ဒီဝင်တယ်ထွက်တယ်ရှူတယ်ရှိုက်တယ်ဆိုတာကဒီကိုယ်ခန္ဓာကြီးအသက်ရှင်အောင်လို့ပြုပြင်နေရတဲ့အကြောင်းရင်းဖြစ်လို့အာနာပါနာနှုတ်တတိကိုကာယနုပသနာအဲ့ဒီမှာသွားထည့်ရခြင်းဖြစ်တယ်အဲ့ဒါစာမတင်တမ်းရဘယ်လိုမှမသိဘူးအဲ့တော့ကျွန်တော်ကပြောပြတာစာလဲတင်တရားလဲအထုတ်တော့အကောင်းဆုံးပေါ့စာကြီးပဲတက်တက်ပြီးတော့တင်မယ်တရားအထုတ်ရင်လည်းမကောင်းဘူးတရားကြီးပဲအားထုတ်ပြီးတော့စာကြီးပဲတက်တက်သင်ရင်မကောင်းဘူး။တော့ကျွန်တော်တို့ပြောချင်တာစာလေးနည်းနည်းတော့သင်ရတယ်။တရားလေးအားထုတ်နှစ်ခုကိုမျှပြီးတော့လုပ်မယ်ဆိုရင်ထမင်းစားတယ်လို့ပဲထမင်းကြီးပဲတက်တက်စားလို့လည်းအားမဖြစ်ဘူး။ဟင်းကြီးပဲတက်တက်စားလို့ရှိရင်လည်းမကောင်းဘူး။မျှပြီးတော့ထမင်းနဲ့ဟင်းနဲ့အတူတူစားမှအရသာရှိတယ်မဟုတ်လား။အဲ့ဒါကြောင့်ကျွန်တော်နည်းနည်းစာသင်ရပါတယ်လို့ဒီလိုပြန်ပြောပါတယ်။အဲ့တော့မဟုတ်ဘဲနဲ့တရားကြီးပဲအားထုတ်နေလို့ရှိရင်ကိုယ်ဘယ်သွားလို့ဘယ်သွားမှမသိရင်မှားသွားတတ်တယ်။လမ်းချော်သွားတတ်တယ်အခုဒီနေရာမှာပဲကျွန်တော်တို့ကြည့်လေ
ဒီဘုံကြီးကြောင့်မှဘယ်နေရာဘယ်ခန်းဘာနေရာရှိကျွန်တော်တို့သိနေပြီအဲ့တော့ကျွန်တော်ကအဝင်းနဲ့ကောင်းစီပြီးတော့ကဲသွားပြာဆိုရင်အဲ့မှာကျွန်တော်နှစ်ပတ်သုံးပတ်လောက်လှည့်ပြီးတော့သွားရင်ဘယ်နေရာမှာအပေါက်ရှိမှန်းတော့ကျွန်တော်မသိတော့အဲ့တော့ဟိုဝင်တိုးတည်ရွှေတိုးမယ်လေဒါတော့ဒီဘုံကြီးကြောင့်ကြောင့်နေတဲ့အချိန်ပေါ်မှာမနေတော့နိဗ္ဗာန်ကိုသွားရတဲ့တန်တရာခရစ်စရာကကျွန်တော်တို့ဘာမှမသိတဲ့ခရီးကိုမျက်စိမှိတ်ပြီးသွားမယ်ဆိုရင်အန္တရာယ်သိများတာပေါ့ဒါကြောင့်မလို့စာတင်ရတယ်တီးတင်တီးတိုက်တဲ့ဟာလေးကျွမ်းကျင်တဲ့တစ်ဖက်ကန်းကဖို့မလိုပါဘူးအခြေခံလေးတွေကိုကျွန်တော်သိနေတာတော့သင်ရပါတယ်လို့အဲ့လိုပြောရပါတယ်ဒါကြောင့်ကျွန်တော်ဒီနေ့မှာဟိုကျွန်တော်ဒါလေးတွေလက်တွေတက်တယ်ပေါ့အဲ့တော့ဘာဖြစ်လို့ဒီအာနာပါနာကိုကာယ ानु ပဒနာကမ္မထာနဲ့မထည့်ရပါလဲဆိုတော့အမြတ်စွာဘုရားပါဠိတော်မှာရေးထားတယ်အတ္တတပတ္တတကာယသင်္ခါရောတဲ့အဲ့တော့ဝင်လေထွက်လေတွေကိုကာယကမ္မနုပါဒနာကမ္မထာမှာထည့်ရတယ်ဆိုတော့ကာယကိုပြုပြင်တတ်တယ်ပြောအောက်ဆီဂျင်တွေရှူတယ်အသက်ရှူတော့အသက်တွေရှည်တယ်တော့ကာယကိုပြုပြင်တဲ့နေမှာအသက်ရှူတာအဓိကအရေးကြီးလို့အဲ့ဒီအာနာပါနာကိုကာယနုပါဒနာကမ္မထာလို့ခေါ်အချင်းဖြစ်ဤတဲ့မြတ်စွာဘုရားတိလို့အဲ့တော့ဒါကတော့ကျွန်တော်တို့အဲ့ဒီခဏခဏမေးတဲ့ပုံစံလို့အဲ့ဒါနဲ့ကျွန်တော်တို့ပြန်ပြီးတော့ဟိုမေးကြည့်ရင်ရတာပေါ့နောက်တစ်ခါဒါကတော့ဘုဒ္ဓတာပေါ့အဲ့တော့ကာယသင်္ခါရမထိုက်တဲ့လူ6ခုရှိတယ်တဲ့အော်ဒါစားရဲမှာလေတေဝါတဲ့ပုပ်ကိုတဲ့အမိဝါနဲ့မှနေတဲ့ကလေးတွေရင်ငုံနေတဲ့လူဟုတ်တာပေါ့ရင်ငုံနေဘယ်လိုလိုအသက်ရှူမလဲရင်ငုံနေတဲ့လူတဲ့နေရောသမဘာဝင်စားနေတဲ့လူတဲ့စတုဒ္ဒဆံပြင်ပြဆံဝင်စားနေတဲ့ပုပ်ကိုအသက်မရှူမေးမျောနေတဲ့အဲ့ဒါကတော့ကျွန်တော် live support machine မှာနေတဲ့ပုပ်ကိုတွေကတေကရန်ကြတော့သူကဆက်ကနေအသက်ရှူတာသူကရှူတာမဟုတ်တော့ဘူးအဲ့တော့အသက်မရှူတဲ့လူ6ဦးကဒါအဲ့ဒါဆောင်းဝန်းမှာခဏခဏမေးတတ်လို့ဒါကျွန်တော်ကစာဖြည့်တဲ့ပုပ်ကိုတွေသိအောင်လို့ကျွန်တော်အားလေးထည့်ထားပေးတာပါနောက်တစ်ခုကလေဆောင်းမမေးတတ်တယ်ဝစီသင်္ခါရမထိုက်တယ်လူတဲ့ဝစီသင်္ခါရဆိုတာလေကျွန်တော်တို့ကြောင်းရတစ်ခုပြောတော့မယ်ဆိုရင်ကျွန်တော်စိတ်ကူးလေးကပေါ်လာပြီးမှပြောလို့ရတာအခုကျွန်တော်ဓမ္မမိတ်ဆွေကိုပြောနေပြီမလို့မပြောခင်ကျွန်တော်ကကျွန်တော်ဘာလေးပြောမယ်ဆိုတာလေကအရင်လေးပေါ်လာပြီးစိတ်တရားမြန်လုံးအကြည့်တော့အဲ့ဒီပေါ်လာတဲ့စိတ်ကလေးအတိုင်းကျွန်တော်ရှောက်ပြောနေတာဒါတော့တခါလေကျရင်ကျွန်တော်အထင်ကောမရှိဘူးပြောနေအင်းတို့အဲတို့အားတို့မရှိဘူးဆိုတာကျွန်တော်ကအဲ့ထက်မှကျွန်တော်စိတ်ထဲမှာပေါ်နေတဲ့ဝိတက်ဝိဆာရဆိုတဲ့ငါဘာပြောမယ်ဆိုတာလို့ကျွန်တော်ကြံပြီးတော့အဲ့ပြောရတဲ့အတိုင်းကျွန်တော်ရှောက်လိုက်ပြောသွားလို့စကားချောသွားတယ်ထင်ရတာအကယ်လို့ကျွန်တော်ဘာမှမပြောနဲ့တွေ့ကြပေါက်ကြရပြောရင်ဟိုကမှတရားမှဖြစ်မှာပေါ့အဲ့တော့ထို့အတူပဲတဲ့ကျွန်တော်ဗဇက်ကထွက်လာတဲ့စကားလုံးတွေထဲမှာလူတယောက်ကိုဝေဖန်မယ်လူတယောက်ကိုအပြစ်ပြောမယ်လူတယောက်ကိုချီးမွမ်းမယ်ဆိုရင်ကိုယ်စိတ်ထဲမှာအဲ့ဒီချီးမွမ်းခြင်းနဲ့စိတ်ဝေဖန်ခြင်းနဲ့စိတ်ကအရင်ဖြစ်လာတယ်ဖြစ်လာပြီးတော့မှအဲ့ဒီတိုင်းကျွန်တော်ချက်ပြောတာအဲ့ဒါကြောင့်ဝစီသင်္ခါရဖြစ်ဖို့ဆိုရင်ဝိတ္တနဲ့ဝိစာရအရင်ဖြစ်ကိုဖြစ်ရတယ်အဲ့ဒါကဝိပဿနာရှုတဲ့လူကြောင့်တည်တယ်ကိုယ်စိတ်ကလေးဘယ်လိုပြောင်းသွားတယ်ဩငါဒါလေးစဉ်းစားပြီးတော့မှငါသူ့ကိုဝေဖန်လိုက်တာပဲငါဒါလေးသူ့ကိုဟိုနေ့ချီးမွမ်းခြင်းလို့ငါဒါလေးစိတ်ကလေးဖြစ်ပြီးတော့မှအဲ့ဒီတိုင်းကိုချက်ပြောလိုက်တယ်ဆိုတော့ဝိတဝိဆာရမပါမနဲ့ဝစီသင်္ခါရမဖြစ်ဘူးအဲ့တော့ဝစီသင်္ခါရဖြစ်တဲ့ဆိုဝိတဝိဆာရရဲ့အကြောင်းရင်းပဲတော့စကားပြောတယ်ဆိုတာဝိတဝိဆာရဆိုတော့စိတ်ကူးအကြံစီလေးရှိမှဖြစ်ပေါ်ရရှိပါတယ်တဲ့ဝိတမရှိလို့ရှင်ဝစီသင်္ခါရမရှိတော့ဩဒါကြောင့်ကျွန်တော်တို့ဇန်တွေကိုကျင့်တဲ့ပုံစံတွေကြာရင်လေကျွန်တော်ပထမဇန်မှာတက်စာဝိပိဝိတဝိဆာရပိဋိဒုက္ခဧကကတာဒါဇန်ရင်က၅ပါးလीအဲ့တော့ဒါပထမဇန်ဧကကတာဇန်ရင်က၅ပါးဆိုတော့ပထမဇန်ဆိုရင်ဒါ၄ကုန်ပါတယ်အဲ့တော့ဒွမ်ကြတော့စိတ်ကူးတာမဟုတ်ဘူးဝိတက်ဆိုအာယုံလေးပေါ်မှာတင်ပေးလိုက်တာအဲ့တော့ဝိတက်ကလေးရှိရတယ်အဲ့ဒီအာယုံလေးကိုဆွဲပြီးတော့နေအောင်သူကအဲ့ဒါဆိုလဲဟလာအဖြူအောင်ကတိုင်းဆိုအဖြူအောင်ကတိုင်းဖြစ်တော့အဲ့ဒါကိုခေါ်နေတာပထဝီဆိုလဲပထဝီအဲ့ဒါဝိสารပြီးတော့မှကျွန်တော်ပိဋိဒုက္ခဧကကတာဒီလိုသွားတော့ပထမဇန်မှာအဲ့ဒီဇန်ရင်က၅ပါးပါတယ်ဒုတိယဇန်ကြတော့ဒါပထမဇန်ဒုတိယဇန်ကြတော့ကျွန်တော်ဝိတက်မပါတော့ဘူးဇာနာရီပါတယ်ဟောတတိယဇန်ကြတော့ဝိတက်လည်းမပါဘူးဝိสารလည်းမပါဘူးတရားရင်ပါတယ်ဒီလိုပေါ့ဒီလိုသွားတာလေအဲ့တော့တို့ပြောချင်တာကသူကဘာလဲဆိုတော့တတိယဇန်နဲ့စတုဒ္ဓဇန်ပိစမဇန်နဲ့ရဝါတယ်မြန်မာပြည်ကြတော့စကားမပြောတော့ဘူး။ဟောမြန်မာပြည်ပြောရင်ပြင်းစရာကြီး။တယောက်ပြောလဲစကားမပြောတော့တယောက်မြန်မာပြည်သွားမယ်ဆိုရင်နည်းနည်းစဉ်းစားကိုကစကားပြောတတ်လို့ဆိုရင်မြန်မာပြည်တော့မသွားနဲ့။ဘာလို့စကားပြောဖို့အပေါ်မရှိဘူး။တို့ရတယ်ဘာလို့တို့ကဝိတဝိစာရယ်မရှိတော့ဘူးလေ။တတိယဇန်ရောက်နေပြီဆိုတော့သူကဝိတလည်းမရှိဝိစာရလည်းမရှိတော့အဲ့ဒီမြန်မာပြည်ရဲ့စိတ်စိတ်နေမှာသူက
မေတ္တာကရုဏာမုဒိတာဥပေက္ခာဆိုရဲအဲ့ဒီဗေမဇ္ဇဝတရားလေးတွေနှလုံးသွင်းပြီးတော့တိတ်တိတ်လေးငြိမ်နေတဲ့ခါကျတော့သူတို့ကဘာနဲ့ရှိပြီးအသက်ရှိတာစားလည်းမစားကြဘူးလို့တော့အဲ့တော့အဲ့ဒီပြီးရောက်ပြင်းစရာကြီးနော်ဘာမှလည်းစကားလည်းပြောလို့မရဘူးကိုတယောက်တည်းကိုလည်းအဲ့လိုပဲနေရမယ်ဆိုတော့ဓမ္မမိတ်ဆွေတို့ဒါဘုဒ္ဓတာနေနေအဲ့တော့အဲ့ဒီပုံမှာရှိတဲ့မြန်မာတွေကဘာမှစကားမပြောတော်တော်အေးတော်တော်စိတ်နေမဲ့နေရပဲပေါ့တဘောကလေတော့ကျွန်တော်တို့အောက်ပြန်မရဘူးတော့အဲ့တော့ဟိုနေပေါ့ဟိုကလေပုထုရှင်ဆိုရင်တော့သူပြန်လာမှာပေါ့ကံကုန်လို့ရှိရင်ပြန်လာမှာပေါ့ဟုတ်ပါဘူးပြန်စင်းနေတယ်ကံကုန်အရိယာဖြစ်မှာပဲစင်းနေသွားတော့မိုင်းဘာမှဒီစကားမပြောရလဲကိစ္စမရှိဘူးအဲ့စိတ်ဓာတ်သင်္ခါရစိတ်မဖြစ်တဲ့ပုဂ္ဂိုလ်တွေတေဝရလူနဲ့စိတ်မဖြစ်ဘူးနေရောသမဘာကဘုနာအတ္တညတာအတ္တညတာပြန်မှာကြောက်တယ်သူကလူတည်းကြီးလိုပဲဖြစ်နေတော့ဒါစိတ်မဖြစ်တဲ့လူတွေဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒါရီယဘုဒ္ဓတာပါဒါဆောင်းမမှာခဏခဏမေတ္တာလို့သောတာပန်2မျိုးရှိတယ်3မျိုးရှိတယ်4မျိုးရှိတယ်အမလေးအများကြီးပဲအဲ့တော့2မျိုးအနေနဲ့ပြောမယ်ဆိုလို့ရှိရင်သုလသောတာပန်နဲ့မဟာသောတာပန်သောတာပန်အငယ်စာသောတာပန်အကြီးစာဒါဥရိယဗျာညာရောက်လာပြီဆိုရင်အဲ့ဒီအဆင့်လောက်ဆိုရင်ကျွန်တော်သုလသောတာပန်ခေါ်တာပေါ့မဟာသောတာပန်ဒါကမဟာသောတာပန်မှာ3မျိုးရှိတယ်ဟိုနေ့ကလည်းကျွန်တော်ပြောခဲ့ပြီဧကပိစသောတာပန်တစ်ခါပဲကျွန်တော်ပဋိသင်္ဍေယူတယ်ဒီဘဝမှာကျွန်တော်သောတာပန်ဖြစ်တယ်။နောက်ဒုတိယဘဝလည်းကြောင်းအဲ့ရန်တရကအနာကယဟန္တာဖြစ်ပြီးတော့ကာလနှစ်ဘဝလည်းနဲ့တယ်။ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်စစချင်းသူသောတာပန်ဖြစ်ရင်အဲ့ဒီပုဂ္ဂိုလ်မျိုးကိုဧကပိစသောတာပန်လို့ခေါ်ပါတယ်။ကောလံကောလသောတာပန်ဆိုတာကနှစ်ဘဝနဲ့6ဘဝတည်းမှာယဟန္တာဖြစ်တယ်။ကျွန်တော်တတ္တကတုပရမဆိုတာကတတ္တကတတ္တဆိုတော့ခုနှစ်ခု။အဲ့တော့ယသောတာပန်ဓမ္မမိတ်ဆွေတို့ဖြစ်သွားပြီဆိုရင်တန်တရာရဲ့ခီးကိုရှုံချလိုက်တယ်။ခုနှစ်ဘဝပဲနေရတယ်ခုနှစ်ခါပဲပဋိသင်္ဍေနေရတော့ကံကောင်းလို့ရှင်နောက်တစ်ခါကံမကောင်းရင်နှစ်ခုနဲ့6ခုနောက်အဆိုးဆုံးအလွန်ဆုံးခုနှစ်ဘဝပဲအဲ့တော့တကယ်ကိုဒါထိပေါက်တာပေါ့ဒါကြောင့်ကျွန်တော်ကနိဗ္ဗာန်နေပါလေရဖို့အတာထသောတာပန်ရပြီဆိုရင်ဓမ္မမိတ်ဆွေတို့အဲ့ဒါစိတ်ချသွားတယ်တကယ်ကိုစိတ်ချသွားပြီဒါကြောင့်မလို့မြတ်စွာဘုရားကသူ့အမေကိုပြီးဒီမှာတရားဟောတယ်လေဟိုတာရင်ဓမ္မတက်ပြီးတော့တရားဟောတယ်ကသူ့အမေကပါရမီကနေတဲ့ကြောင့်သောတာပန်ပဲဖြစ်တာ။တော့ note တလုံးကိုပဲခြေတယ်။ तू ကတော့ဖြစ်စေချင်တာပေါ့။တောရဏမင်းကြီးဆိုလို့ရှိရင်ယဟန္တာဖြစ်သွားတယ်။ယတော်တရားဆိုယဟန္တာဖြစ်တယ်။အဲမိရောကောနမီယဟန္တာဖြစ်တယ်။သူ့ရဲ့သားယာဟုလာယဟန္တာဖြစ်တယ်။ညီတော်တွေနန္ဒမင်းသားတို့အာနန္ဒအကုန်လုံးယဟန္တာဖြစ်တာ။မအေးတယောက်ပဲသောတာပန်ဖြစ်တာ။အဲ့တော့ဖရာအမိဖြစ်ပြီမလို့ပါရမီကနေတဲ့အခါကျတော့သောတာပန်လေးပဲဖြစ်တာ။ဒါပေမဲ့ तू ကဘုံစင်ဆာမဆိုတော့ဒါဘာမှစိတ်ပူစရာမလိုဘူး။ဘုံငင်စံတာလေးတော်တော်ကျွန်တော်လည်းတော်ကျွန်တော်ဆွေးနွေးကြတာပေါ့အဲ့တော့သောတာပန်အဲ့လိုတွေအမျိုးမျိုးရှိပါတယ်တဲ့အဲ့တော့မဟာသောတာပန်ဖြစ်ပြီဆိုရင်အများဆုံးခုနှစ်ဘဝသာပဋိသင်္ဍေနေပြီးတော့တန်တရားဝတ်ကနေပြတ်သွားပါပြီတဲ့ဒါတရာကံ၅ခုရှိတယ်ဓမ္မမိတ်ဆွေတို့ကျွန်တော်စိတ်ပိုင်းဆိုင်ရာမှာကျွန်တော်တို့ဟိုဟာအပိုက်နံပါတ်83မှာအဲ့တရာကံ၅ခုလေတရာကံ၅ခုကလည်းစိတ်တော်စိတ်ဝင်စားဖို့ကောင်းတယ်ဒါကကျွန်တော်လူပြေဒါနတ်ပြေအဒါနပြေဒီအားကလူပြေအဲ့တော့တရာကံတွေကအမျိုးမျိုးရှိတာဟုတ်ဆိုပါတော့ဓမ္မမိတ်ဆွေတို့ကဒီဘဝမှာတရားအထုတ်လို့သောတာပန်လည်းဖြစ်ပြီးတရာကံလည်းဖြစ်သွားပြီအဲ့တော့တရာကံဖြစ်မယ်ဆိုရင်၅မျိုးဖြစ်နေလူပြေမှာတရာကံဖြစ်ပြီးတော့ဆက်ပြီးတရားတွေအထုတ်တယ်ဒီကျေဝင်လေးဆိုရင်ဒါယဟန္တာဖြစ်တာပေါ့ဒါအဓိပ္ပာယ်သင်္ကေတအဲ့လူပြေမှာတရာကံဖြစ်ပြီးတော့လူပြေမှာပဲတရားတွေဆက်အထုတ်လို့အနာကံယဟန္တာဖြစ်သွားရင်ဒါတရားရန်တာဒီမာနဲ့ဒီလူ့ဘဝမှာ ਨੇ နောက်တယောက်ကြတော့သူကလူ့ပြည်မှာနေပြီးတော့သူကစုတေသွားတယ်တရာကံနဲ့စုတေတာเนาะစုတေပြီးတော့သူကနတ်ပြည်ကိုသွားတယ်နတ်ပြည်ရောက်တော့နတ်ပြည်မှာတရာကံပဲဆက်ဖြစ်တာပေါ့အဲ့ဒီကနေပြီးတော့ကဆက်ပြီးတော့တရားတွေအားထုတ်တဲ့ခါရဟန္တာဖြစ်သွားတယ်ဒါနံပါတ်2ဟောလူ့ပြည်ကနေပြီးတော့ရဟန္တာပဲဖြစ်သွားတယ်လူ့ပြည်ကနေပဋိသင်္ဍေနေပြီးတော့နတ်ပြည်ကိုယူရောက်တယ်နတ်ပြည်ကနေပြီးတော့ရဟန္တာဖြစ်သွားတယ်ဒုတိယတကားသူကနတ်မြေရောက်ပြီးတဲ့အခါကျတော့နတ်မြေမှာမပြုံးနတ်သမီးတွေနှောက်လုံးတော့လူမြေပြန်လာတယ်လူမြေပြန်လာပြီးတော့လူမြေနဲ့ဆက်ချင်းပြီးတဲ့အခါကျတော့သူကယဟန္တာဖြစ်သွားတယ်ဒါတတ္တယတခါနတ်မြေမှာနေရင်းနဲ့ဘုရားယဟန္တာပစ္စကဗုဒ္ဓရှင်နဲ့တွေ့တဲ့အခါကျတော့ပုထုရှင်နတ်ကနေပြီးတော့သူကသောတာပန်တရာကံဖြစ်သွားတယ်ဆိုပါတော့ဩသူကနတ်မြေမှာဖြစ်တာနော်ဩကနာလူပြန်နေဖြစ်ဖြစ်ပြီးတော့နတ်ပြည်သွားနတ်ပြည်ရောကပြန်လာအဲ့နတ်ပြည်မှာသူကတရာကံဖြစ်တယ်တရာကံဖြစ်ပြီးတဲ့အခါကျတော့အဲ့ဒီနတ်ပြည်ကနေပြီးတော့ပဲကျွန်တော်တို့ယဟန္တာဖြစ်သွားမယ်လေးရောက်တခါကျတော့ तू က
哦，俺那边嘛咯，我得拉干皮皮，俺路边嘛，他比如打着那，他比如偏不往路前呢，是不？哎，那边的树代表路边又偏了，偏没落了，比如看见了多，哎嘛，偏大片咯，得拉干你那里一路呗。哦，标准那个咯，得拉干皮多为说，路边的那边呗多了，白嘛多了，哎嘛，哎，哎呀，那就偏大片的，哎，偏大，得拉干俺没有。那干家伙嘞，俺没有让吃的，就那老弟啦，那干爹要不地啦，你看那干是比较薄，那干皮多，那干呢也很那皮，没好补嘞，啥嘞嘛，那干嘞俺没有让吃的嘞，哎，就那罗阿拉啥的，听侬嘛不地啦，哦，罗多白衣啦嘞，是罗，那干个嘞，那干皮嘞，不地单的有嘞，对吧？是吧罗，不地单的有嘞，是那个，就那罗地瓜，你比如个阿拉。你路撇的，悠悠路呗，多拉干多拉干，哪干撇的？哪干撇撇的？看家罗，哎，哪干也一代都会没单一嘛，很难撇多了。说白了，这妈咪说，就那路啊，第二的阿头路，那比我要多阿米，那比我就那要的，我说白了，多拉干，你那要要没？大把多大把那要，哎嘛，就那第二的现在看家哪干撇多阿米。哪敢撇多少？五百万阿片，就那大轮子嘛，所以就那路啊，都在那敲单里呀嘛，大哥，都在那敲单里呀嘛。哪敢来撇那边咯？哪敢撇那边？对，那边就大轮子，说了都都在那敲单里呀嘛。哎，都在敲单，这都外堆嘛，也还那撇多人，哎，包括股，就那在巴黎点嘛，钱了嘛不？安德拉普里那把伊，对，这都外没单的嘛，对，也还那撇多。老的要加肉，啊，在这外国交比嘛撇的，懂得交单是十七单不？十七单的奶奶交单，十个单啊单单的那些老，哎老嘛多，也很大撇的。老的要加肉，第那个你比如说也很大撇不多，第二的阿头你来给他，出加肉，等看他第二的，没别没办法呢 ，ACC 的第二什么呢？也很大撇多的，这出加肉。别明白嘛，等下来的伢有手臂嘛，伢那皮带路好过十八的，这出家罗帮衬衫嘞，帮衬衫罗阿苗苗婆，都老那个的，这个都是骨头干的着，阿拉嘛就那帮衬衫了表啊，嘛就那阿白礼帽皮带，他就那路边衣，路边，你们那边瞧他。Kalau saya matuk rani menerusi, rani kita utarui biar kerja jono jemaah bungsi, jono saat ini dah, oh turun bungsi satu orang kau lagi dah, aku kita kahne, nanti penuga jono tuti dah mayau, tuti dah mayau ni lo jono tenaga, oh tuti dah mah ada dia terus cahin ni, tuti dah mah cahin ni biro ayah ni biro terus sude biro sih nak ku tua. ดิรุตะเซนมิจนตวาเรลุเทนาโอนอกตอมาบ่ฮู้ล่ะบงเซนซันโซเรเดบะกะจ่อตวาลุเลยยาแต่แท้กูเวตวาเราอะกูเปียนบ่เซนบงเซนซันโซรากะเดียตุงกีราเนี่ยเวตวามันหนีปิ๊ดตัวอนาคันผิดตวาเองตุราวาตาวตัวย่องๆมันเดี๋ยวเปิ้ลมาซันเปียนมาดิรุเดซะเปียนมาดิตัวตวาซะมันรู้บงเซนซันโซเรเดบะกะตะคูจิงโกตวาเลยเปียวราบ่ฮู้ล่ะ บางเดือนสามสุดเลยตัวเด็กเราเชื่ออาบวัดไปตัวเลยแต่บางคนชอบวิ่งตัวลุยอย่างนี้เอ้าเปล่าบางเดือนสามสุดเลยแต่ช่วงอ่ะไอ้บางเดือนนั้นเนี่ยตัวเด็กยามารีเลสีบาร์เด็ดตัวอะไรจันโรเปียร์ทายโอ้ยฮันดารีมาเลยอเมริกามีอยู่ไหมเอร่าเลยจันโรบีมาพีเรนเดียวไอ้เมกุนจันโรมาพีนายุมาพีนายโนเอร่าเอลูเวกูตีดาร์เรอเนี่ยบอกว่าอยากเช่าเสียงยีราบอกว่าน้องสาวเนี่ยยังได้ยินมาบอกว่าดีเดลิเอร่าเอลูเลสีนั่นเด็ดเอร่าอย่างที่มันขายเนี่
ရှိတယ်တဲ့ဓမ္မလေးတချို့ကြတော့အနေဆဒုက္ခအနတ္တလက္ခဏာကိုရှုနေရင်နဲ့အနေဆလက္ခဏာကိုပိုပြီးရှုရင်းရှုနေအဲ့ဒါကိုအာတံပြီးတော့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ဆိုရင်အနိမိတ်တဝိမောကယဟန္တာတဲ့အဲ့လိုခေါ်တယ်တချို့ကြတော့ဒုက္ခလက္ခဏာကိုဒီကအနတ္တကျွန်တော်ကလူပိညာနဲ့မှတ်ထားရင်အနေဆလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတခုခုကိုအာတံပြီးတော့အဲ့ဒါလေးကိုပင်တိုင်ထားပြီးတော့ဝိပဿနာရှုရင်းနဲ့ယဟန္တာဖြစ်သွားရင်ဒီလိုပုဂ္ဂိုလ်တွေခေါ်ပါတယ်ဆိုတော့သုံးမျိုးဖြစ်တယ်နောက်တစ်ခါယဟန္တာ6မျိုးတဲ့တဒဝိမုဒ္ဒယဟန္တာတဲ့ဝိမုဒ္ဒဆိုဝိမုဒ္ဒဆိုတာမရှိတာပဲဒါမှမဟုတ်ဒီနေမှာအတိပ္ပယ်ကအတိပ္ပယ်ပြောမယ်ဆိုရင်တဒါမရှိတဲ့ယဟန္တာလို့ဖြစ်သွားမယ်အတိပ္ပယ်ကလေအဲ့လိုမဟုတ်ဘူးဒ
ဒါတာဝိမု ക്ത ယ ഹന്ന ဆိုတာကဒီဝိမု ക്ത ဆိုကိလေသာမှလွတ်မြောက်သွားတာဘာနဲ့လွတ်မြောက်သွားဆိုတာတာတရားကိုအာတံပြီးတော့ကိလေသာနဲ့လွတ်မြောက်သွားတဲ့ယ ഹന്ന တချို့ကြတော့ပညာကိုအာတံပြီးတော့ကိလေသာမှလွတ်မြောက်သွားတဲ့ယ ഹന്ന တချို့ကြတော့ဥပဒောဆိုတာနှစ်ခုသတ္တာရောပညာရောနှစ်ခုစလုံးကိုအာတံပြီးတော့ယ ഹന്ന ဖြစ်သွားတဲ့ပုဂ္ဂိုလ်နောက်တစ်ခုကြတော့အဘိညာဉ်နဲ့ပတ်သက်ပြီးတော့တေဝိဇ္ဇာဆိုတာသုံးမျိုးတေဆိုတာသုံးအဲ့တော့ဝိဇ္ဇာဉာဏ်ဆိုတာဥဒိအားဥပ္ပဒေဝတဉာဏ်၄ပါးစက္ကုဉာဏ်အာသဝခဉာဏ်အဲ့ဒီ၃ခုနဲ့ပြည့်စုံပြီးယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေ။နောက်သာလပညာဆိုတာကအပညာ၆ပါးနဲ့ပြည့်စုံတဲ့ယဟန္တာတွေ။အခုကျွန်တော်တို့ညနေညနေကျွန်တော်တို့တင်နှံပြီးပြီဆိုရင်ကျွန်တော်ကဆူတောင်းတယ်လေ။ပဋိသင်္ပိတဉာဏ်၄ပါးနဲ့ပြည့်စုံသောယဟန္တာဖြစ်ရပါလို့ဤလို့ဆူတောင်းတာ။အဲ့ဒီပဋိသင်္ပိတဉာဏ်၄ပါးဆိုတာဓမ္မမိတ်ဆွေတွေဟိုးစောင့်နေတယ်မှာလည်းကျွန်တော်ပါပြီးပါပြီ။အဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော်တို့အတ္တအထပဋိသင်္ပိတာယဓမ္မပဋိသင်္ပိတာယနိရောဓိပဋိသင်္ပိတာယအတိဘာနအဲကျွန်တော်ဆုတာတောင်းတယ်ဘာဒီမှမသိဘူးဖြစ်မှာဆိုအဲ့တော့ဓမ္မမိတ်ဆွေတို့ဟိုစိတ်ပိုင်းမှာကျွန်တော်ရေးထားပြီလေအဲ့ဒါလေးကိုကျွန်တော်နည်းနည်းလေးပြောပြချင်တယ်ပေါ့အဲ့ဒီယဟန္တာတွေဖြစ်သွားပြီဆိုလို့ရှိရင်ဒီဉာဏ်၄ပါးနဲ့ပြည့်စုံတဲ့ပဋိသင်္ပိတဉာဏ်၄ပါးနဲ့ပြည့်စုံတဲ့ယဟန္တာတွေဆိုတာကအတိတ်တိတ်ဘဝတွေမှာအဘိဓမ္မာသင်ထားတဲ့လူမှဖြစ်တာ။ဟော။အခုမမတို့ကျွန်တော်တို့တွေအကုန်လုံးသင်ထားတယ်ဆိုရင်အဲ့ဒီပုံကိုယ်တွေကတစ်ချိန်မှာယဟန္တာဖြစ်ပြီဆိုရင်ဒီဟာကကျွန်တော်ကစူလဲကူကတောင်းနေတာလေ။စူတောင်းနေတဲ့အတိုင်းကျွန်တော်သင်တန်းတွေလည်းတက်ပြီးလေ့လာနေတော့ကျွန်တော်ကတစ်ချိန်မှာတော့ကိုယ့်ကိုယ်အထင်မသိနဲ့ကျွန်တော်ကဒီလူပုံကိုယ်ဖြစ်မှာ။အဲ့ဒါလေးကိုအာယုံထားထားတယ်။ဩငါဘာလဲဆိုတော့အထပိဋကမိတာညံရသွားပြီဆိုလို့ရှိရင်ဘာသာစကားတွေကိုအကုန်လုံးပြောရင်နားလေတယ်။ဘယ်လောက်ကောင်းလဲဒီမှာဒါလေးတင်လိုက်တာနဲ့တည်းအဲ့တော့မြတ်စွာဘုရားခင်မှာနော်မြတ်စွာဘုရားကတရုတ်ပြည်ကဟိုတရုတ်ကုန်သီးလာလို့ဟိုတရုတ်နဲ့ကုစီကွတ်စီကွတ်စီပြောမြတ်စွာဘုရားအကုန်နားလေအမလေးဗမာပြည်ကတပုဒ်သားနဲ့ဖလိကဗမာလိုပြောမြတ်စွာဘုရားအကုန်နားလေအဲ့ဒါကအထပိဋကမိတာညာရထားလို့ဓမ္မပဋိသင်္ပိတာဆိုတော့ကအဲ့ဒီစကားနေနေမဟုတ်ဘူးဘာသာနဲ့ပတ်သက်လို့အဲ့ဒီဟာဒီကဲကျွန်တော်တို့ဟို grammar အသွားလားအရေးသားဒါလဲသူကအကုန်တည်ပြီးသားမလီတော်ရတာနိယုတ်တကြတော့လည်းပဲအဲ့ဒီလိုပဲအနှစ်သူက local language ပေါ့ဒါ colloquial language ခေါ်တာပေါ့အရက်သုံးစကားဒါကစာနဲ့ပတ်သက်လို့အရက်သုံးစကားနဲ့သူကအကုန်တည်တယ်ပဋိပါဏိအဲ့ဒီသုံးခုစလုံးအကုန်ကြားချင်းတည်တာတယောက်ဆုလတော်တပံလေဆုလပံဆိုတာကဟိုကျွန်တော်တို့ဟိုတလောရတယ်ကျွန်တော်ပြောခဲ့ရလားသူကစာသင်လို့မရဘူးဒါပေမဲ့ယဟန္တာဖြစ်သွားတဲ့ခါတော့ဒိုင်းနေဆိုဒါတွေအကုန်ရပါတော့ဟိုမှာကျွန်တော်ဆရာစီဝေကအိမ်မှာမြတ်စွာဘုရားဆွန်းပင့်တာမြတ်စွာဘုရားဆွန်းမစားဘူးတပည့်ကိုလက်နဲ့ပိတ်ထားတယ်ဆုလပံကိုမြတ်စွာဘုရားစောင့်နေတယ်ဆိုမှသွားခေါ်တယ်လေဟိုကတခါတည်းမျိုးမျိုးသူကအေဒီဝိဒညာနေနဲ့တခါတည်းကိုယ်တွေပွားပြီးတော့နောက်ဆုံးကျတော့အေးလာခဲ့မယ်သွားနေဆိုတော့သူကတခါတည်းမြေရှုမိုးပြန်ပြီးတော့မြတ်စွာဘုရားတရင်ဆုံးနဲ့စီဝေကအိမ်မှာဘွားဆင်းနဲ့ပေါ်လာတယ်ဘာရမန်းဆရာဗန်းဗျုံမတခါတဲ့ကျန်တဲ့ယဟန်တွေအကုန်လုံးယဟန်တာတွေအန်နေအော်လို့ဟာစာမတက်တဲ့ဆူလပန်ခြီစမ်းအခုယဟန်တာတော့ဖြစ်သွားပြီဒါပေမဲ့သူ့ကိုတကို80ပတ်တွေပဲရတယ်လို့ပဲထင်ကြတယ်မြတ်စွာဘုရားသိတယ်အဲ့ဒီပုံကိုထင်နေတဲ့ပုံကိုအထင်မှားအမြင်များပြီးကင်းရှင်သွားအောင်မြတ်စွာဘုရားတရားဟောတာနေကြတော့ဆရာစီဝကရဲ့စွန်းအနုမောဒနာတရားကိုမြတ်စွာဘုရား तू မဟောတော့ဘူးဆူလပန်နဲ့မင်းမဲဟောလိုက်ပါအမလီဟောလိုက်တာတခါအဲဒီလိုပါဠိပတ်သားရင်းနဲ့ဒါတခြားလက်ဖြားခါယူအဲ့ဒါဆူလပန်ပြီးခဲ့တဲ့အတိဘွားတွေမှာကျွန်တော်တို့လိုပြီးမှတင်ခဲ့လို့ပေါ့အဲ့ဒါကြောင့်ပြီးမှတင်နိုင်တဲ့ရေးကြည့်တယ်ဒီအကျိုးတွေရမှာကျွန်တော်တို့ကအဲ့ဒါကြောင့်ပရိသတ်မိတဲ့ညာအဲ့ဒါယဟန္တာတွေထဲမှာအဲ့ဒီညာရတဲ့ပုံကိုယ်တွေကတော့တကယ်ထိတ်ထိတ်ကျဲနေပေါ့အဲ့ဒါကိုကျွန်တော်ပြောပြခြင်းလို့လေနောက်တစ်ခါယဟန္တာရှင်မျိုးအနေနဲ့ဩဒါဇန်နေပါရှင်တွဲပြီးတော့ရသွားတယ်ယဟန္တာနောက်ကဝိပဿနာတက်တဲ့ကြီးပဲရပါတယ်ယဟန္တာတချို့ကြတော့တရားတရားအစ်ကိုထူးထူးချွန်ချွန်နဲ့ယဟန္တာဖြစ်သွားတာတချို့ကပညာအနေနဲ့ထူးထူးချွန်ချွန်တချို့ကဗိညာဉ်တရားတွေအမခိဗဗိညာဆိုအလွယ်တကူနဲ့ခဏလေးတထွာပြရင်တထောင်တလံမြင်နဲ့ယဟန္တာအမန္တဗိညာဆိုနည်းနည်းလေးဟိုကတော့နည်းပေါ့နှေးတာပေါ့အဲဒီဟာပြောတယ်တိခဗိညာဆိုအဲ့ဒီအတိုင်းပဲဒီကတိခဗိညာညံထက်တဲ့ပုံကိုယ်တွေအဲလိုလိုယဟန္တာတွေရှိပါတယ်တဲ့ပြောချင်တာလေအဲ့တော့ဒီဘက်ကပြီးသွားပြီ။အမေ။အဲ့တော့ဘာမှတော့မခက်ပါဘူး။အဲ့တော့ကျွန်တော်ပြောချင်တာလေးကမြတ်စွာဘုရား main language ကပါ။မြတ်စွာဘုရားကတော့မာဂရဘာသာဆိုပါဠိစကားပဲ။ပါဠိစကားပဲ။အဲ့တော့မြတ်စွာဘုရားရဲ့ထူးခြားတဲ့ဒီဥစ္စာကမြတ်စွာဘုရားပါဠိလို့ပြောရင်ဟိုဘက်ကတရုတ်ဒ
တဒါကားလည်းအကုန်နားတယ်အဲ့တော့တပုဒ္ဒနာဖလိကဗမာစကားမြတ်စွာဘုရားပြောတော့အကုန်လုံးနားလည်ပြီးသားအဲ့တော့ communication ဘလောက်ကောင်းလဲအဲ့တော့ပဋိသင်္ဌိတဉာဏ်၄ပါးရတဲ့ပုံပေါ်တယ်အဲ့လိုပဲတဲ့ဖြစ်တတ်တယ်လေဆိုတော့ဒါလေးကိုကျွန်တော်ပြောခင်ကျွန်တော် question တစ်ပုတ်လာတယ်အဲ့ကျွန်တော်ဘယ်သူကလာလဲဆိုတော့ဆရာအက်ဒီသိန်းချိန်လေဦးသိန်းအဲအက်ဒီဆရာကကျွန်တော်ကိုမေးတယ်သူကအီးမေးလ်ပို့တာပေါ့ဒါမှမဟုတ် तू ကဘာလေးမေးလဲဆိုတော့ तू က၃ခုမေးတယ်အဲ့ဒီအပိညာဉ်ဆိုတာတဲ့ကျွန်တော်ပြောသွားတော့မြေရှုမိုးပြန်တဲ့လေထဲမှာဖြစ်တယ်အဲ့ဒါဘယ်လို evidence ရှိတယ်လဲတဲ့ तू သိချင်တယ်တဲ့စာအုပ် तू ဖတ်ချင်လို့ဆိုတော့ကျွန်တော်ပြောလိုက်တယ်ဆရာအဲ့ဒါကတော့စာအုပ်တွေရေးထားတာဘယ်သူမှမရှိဘူးဘာကြောင့်မရှိတယ်လဲဆိုတော့ကျွန်တော်အကြောင်းပြပြန်လိုက်ပါတယ်ဒါဓမ္မမိတ်ဆွေတို့ကျွန်တော်ကသူမေးတဲ့ question 3ခုအဲ့ဒီအပညာနဲ့ပတ်သက်လို့စာဆရာတဲ့စာအုပ်တွေမရှိဘဲနဲ့တဲ့ကျွန်တော်တို့အဲ့ဒါတွေယုံနေရတော့တဲ့အဲ့ဒီဟာမျိုးတွေကျွန်တော်ကကိုယ်တိုင်ဖတ်ကြည့်ခြင်းလို့အဲ့ဒါဘယ်မှာဖတ်လို့ရမလဲတဲ့ဘယ်မှာမှဖတ်လို့မရဘူးလို့ဖတ်ခြင်းလို့ရှိရင်တော့ဟိုယဟန္တာနဲ့ပုဂ္ဂိုလ်ဒူးများဆိုတဲ့ဟိုစာအုပ်တုတ်လို့ရှိနေအဲ့ဒီထမှာယဟန္တာပုဂ္ဂိုလ်တွေလေထဲပြန်တာပါအနည်းချင်းတော့ပါတယ်လို့ဘာဖြစ်လို့မရှိတယ်လဲဆိုတော့ယဟန္တာဖြစ်သွားလို့ရှိရင်နိဝတ္တဉ္စအပိစဉ္စအပိစတန်တုတ်တိတတန်တုတ်တိတအဲ့ဒီအရာကြီးအကုန်၃ပါးနေချာနိဝအပိစာရောင်ရဲမှုဟာတန်တိပါတန်တုပါအဲအရိယာမှာ၃မျိုးရှိတယ်ဒါလေးကကျွန်တော်ချက်တာယဟန္တာတွေဖြစ်သွားရင်နိဝတ္တဆိုအမြဲတမ်းမိမိကိုယ်ကိုအမြဲတမ်းနှိမ့်ချပြီးတော့ပြောတာဘယ်တော့မှအပေါ်စီးရမပြောဘူးအပိစာဆိုလို့ရှိရင်လည်းအလိုနေတာယဟန္တာကိုရောကိုရောမြတ်ကြီးကိုတော်ပြီးတော့ကျွန်တော်တို့ယဟန္တာကိုလာပါလာတော့မပြောတတ်ဘူးကျွန်တော်တို့ဗာလဲရွှေညပါကျူဦးမင်းဆရာတော်ကြီးကိုမန္တလေးကတထေးကြီးကခါရမက်ဆေ့ချ်စ်အစ်တကြီးတွားလူတယ်တကားတဲ့ဖုန်းကြီးနဲ့ကားနဲ့ဘာပတ်သက်တယ်လဲမေးထဲဟိုဆရာတော်ခကြီးတွားလို့ရှိရင်အရှင်ပြောင်းလို့ပါဖေဟာဆိုတော့ဆရာတော်ရဲ့ခဏစဉ်းစားတယ်ဘာလို့စဉ်းစားလဲဆိုတော့ဒီအလှူကိုလက်မခံရင်လည်းဒီလူကသနာတရားပြတ်သွားမယ်ဒီလူကို तू ကလက်ခံရင်လည်းသူ့အတွက်ကဒါကမလိုအပ်ဘူးတော်တော်ခက်ခဲဖြစ်တယ်ဆရာအဲ့တော့ဆရာတော်ကဘာလဲဆိုတော့ကောင်းပြီဆိုတော့ရေစက်တွေပဲချလိုက်ပြီးတော့တကားတဲ့ဒီကားကိုဘုန်းကြီးပိုက်သွားပြန်လာတယ်ဟုတ်ပါတယ်ဗျာတဲ့အရှင်ဘုရားကားပါဒါဆိုဘုန်းကြီးချက်တယ်လို့လို့ရတာပေါ့တဲ့ရပါတယ်ဗျာဒါဆိုဒီကားကိုဘုန်းကြီးမေးရှို့မယ်ဆိုလည်းရလာရပါတယ်တကားဘာမှမဖြစ်ဘူးနော်မဖြစ်ပါဘူးဗျာအဲ့ဒါဆိုမင်းကမင်းပြန်ယူသွားတော့ငါမင်းကိုပြန်ဆွန့်လိုက်တယ်အေးရောအဲ့ဒါဘာလဲဆိုတော့အပိစာလေးအလိုနေတာမိုဘိုင်းဖုန်းလာတူငါနဲ့မဆိုင်ဘူး iPad လာတူငါလည်းမလိုချင်ဘူးဒါမျိုးတွေပြီအဲ့ဒါတွေကအရိယာအစ်စ်တွေဒါတွေကကျွန်တော်သတိထားမှာအဲ့တော့နောက်ကတန်တုတ်တိသသူကရောင်ရဲတင့်တင့်တက်တယ်။ဘာလေးပဲဖြစ်အဲ့ဒါလေးကသူ့အတွက်ကအရှင်ပြေးနေတာ။ကျွန်တော်တို့လူရတော့ဘယ်ဟုတ်မလဲ။အာကို့မှာရှိတဲ့ဂုံလေးတွေပေါ်ထုတ်နေရတာ။အဲ့ဒါကျွန်တော်တို့မှလေရတဲ့ပွဲလေးတွေဆိုတော့က ABCD တို့ဘာအယ်ဖာဘက်တွေထည့်ရတာ။အဲ့ဒါခါကြတော့ရှင်အဲ့ဒီမှာဟုတ်တဲ့ပွဲမဟုတ်တဲ့ပွဲလေအကုန်ထည့်တယ်။အဲ့ဒါဓမ္မမရှိလို့ထည့်ခြင်းရင်ကျွန်တော်ပြောပါတော့နေဝတိကနာတိကအနာရိယာကလျာဏပုထုဇနာဆိုတဲ့ပါအဲ့ဒါဒီမှာမမှတ်ပြီးတော့ဝေးတော့ဟုတ်တယ်ဟုတ်တယ်အဲ့ဒါကျွန်တော်ကြည့်လိုက်တဲ့ကောဒီပုဂ္ဂိုလ်ကဘလောက်အရင်ချင်းပြည့်တယ်မပြည့်တယ်အဲ့ဒီပုံမှာကိုကြည့်တယ်ယဟနာပြည့်စရာတော့မလိုပါဘူးအဲ့တော့နည်းနည်းလေးအရင်ချင်းပြည့်ရကြဒါတွေကမလိုတော့ဘူးလေအလကားပဲကျွန်တော်များလေးအန်ဩလိုက်တာကျွန်တော်တို့ဟိုအရင်လေပါအစိုးရလက်ထက်တော့ Gordon Brown ကျွန်တော်မသိပါဘူး Gordon Brown Gordon ခေါ်နေကြတယ်သူမလေး Gordon Gordon Prime Minister ဆိုလို့လေးစားဒီနိုင်ငံမရှိဘူးခေါ်လိုက်ရင် Gordon ပဲခေါ်ကြတယ်အဲ့တနေ့ကျတော့ကျွန်တော်ကသူကလည်း Prime Minister ပြုတ်သွားပြီလေတနေ့ကျကျွန်တော်စောင်းဆန်မျိုးတွေကတော့ကျွန်တော်ရှောက်ကြည့်တယ်သူ့ autobiography က तू က PhD ရထားတဲ့ပုဂ္ဂိုလ်မလေး PhD ရတယ်ဆိုတာကိုဘာမှသူကအလွန်ဆုံးသူထဲမှာသူက Gordon Brown MP တဲ့ဒါတော့သူထည့်ရတယ်လေ MP ဆိုတာဒါပဲ MP ဆိုတာ Member of the Parliament ဘာဘောမှမဟုတ်တာဒါပဲဟာတော်လိုက်တာဒီလိုပုံကိုယ်တွေကျွန်တော်အခုမှ BBC News မှာဟိုကလေ Sophie Rowat တာဘူးလားသူ PhD PhD ဘာသူတို့ PhD မှမသိဟာကျွန်တော်တို့ကဘယ်ဟုတ်မလဲကျွန်တော်ကရှိနေမဲ့ effort တွေအကုန်ထည့်ရတာမရှိရင်တော့ဟိုဟာထည့်ဒီဟာထည့်ဆွဲထည့်ရတာအဲ့တော့ကျွန်တော်တို့ကသူတို့နဲ့ကြွားတာအဲ့တော့ဒီလူတွေကဗုဒ္ဓဘာသာမဟုတ်ဘူးเนาะတတိထားဗုဒ္ဓဘာသာတွေကကြွားတာဗုဒ္ဓဘာသာမဟုတ်တဲ့လူတွေကကျွန်တော်အတုယူရမှာအမတန်တော်တယ်ဗုဒ္ဓဘာသာရှိတဲ့ဘယ်တော့မှမကြွားမှာပါဘူးအဲ့ဒါလေးတွေကျွန်တော်ကအတုခေါ်ရမှာဗ
ဘုရားဘာသာတွေတခါကိုယ်ဆွေမျိုးသားချင်းတည်ပြီဆိုရင်အောင်မလေးလူမြင်မကောင်းငိုတာတခါတဲ့ရင်ဘတ်စီတီတခါတဲ့ဘေးကနေတော့ဟိုကုမဲ့လို့ရှိရင်ပြစ်လဲချတာရှိသေးတယ်ဒီမှာကလေဟောသူ့ယောက်ျားသေးွားလဲအလှလေးပြင်ပြီးတော့ကားလေးပေါ်ဝေးလေးချပြီးတော့ဒါလေးမျက်ရည်တုတ်တာတော့မင်းဒီလိုလေးဟောအချီလိုကောင်းလိုက်တာတခါတဲ့ဗမာရီနေမြောက်กว่าတာအဲ့ဒါပြောတော့တရားရှိမရှိဆိုတာဘာသာရေးကိုကြည့်တော့လူရဲ့အနေထိုင်ကြည့်တော့ဟောဒီလူကတကယ်ပြည့်ဝတဲ့ပုံကိုယ်တွေပဲသူတို့ကဒန်းခံနိုင်တဲ့လေဒါသေးရမှာပဲတဲ့ဘယ်လိုပဲဖြစ်ဖြစ်အဲ့တော့သေဝမယ်လို့တော့ဘာလို့ငုံနေတော့မလဲတဲ့သူလည်းကောင်းကောင်းသွားပါစေတဲ့သူ့ကိုနောက်ဆုံး respect ပေးတဲ့နဲ့အဲ့ဒါကိုကအတုပတ်လိုက်ဖို့တဲ့အခါမှာကိုကငိုယိုနေလို့ရှိရင်လည်းသူလည်းစိတ်ကောင်းမှာမဟုတ်ဘူးဒါသူတို့အတွေးပေါ့ဘာပဲဖြစ်ဖြစ်ဒါအမတန်တဘောကြတာပဲလေဒါသူတို့ကတည်ခြင်းတရားကိုလက်ခံနိုင်တယ်ဆိုတဲ့အရေးချုံးကိုပြနေတာကျွန်တော်တို့ကအနိစ္စဒုက္ခအနတ္တတွေကိုတခါတည်းထောင်ပေါင်းတောင်ဝန်းများစွာကရုပ်ပြီးတော့အဲ့ဒါကိုကျွန်တော်ဒါမခံနိုင်ဘူးအပြောင်းအလဲတွေအဲ့ဗမာလူမျိုးတွေကအကျွားလည်းရှိတယ်ဆိုတာအဲ့ဒါကိုကျွန်တော်ပြောပြချင်တယ်အဲ့တော့ကျွန်တော်ပြောချင်တာဆရာအက်ဒီကိုကျွန်တော်ပြောတာဆရာယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တဲ့အဲ့ဒီဂုံ၃ပါးရှိတော့ဘယ်တော့မှသူတို့စောင့်မရေးဘူးငါဘယ်လိုလေထဲမှာပြန်တယ်ငါရေးပေါ်မှာဘယ်လိုဖြတ်တယ်အဲ့ဒီဟာကိုဆရာစောင့်နေလို့ရှိရင်တော့အဲ့ဒီစာအုပ်ကဆရာဖတ်မရဘူးလို့ကျွန်တော်ပြောလိုက်တယ်အဲ့တော့ဆရာအဲ့ဒီအဘိညာဉ်ကို evidence ဟိုဆရာရှာခြင်းလို့ရှိရင်တော့ဆရာဘယ်လိုမှရှာလို့မရဘူးလို့ကိုယ့်ကကိုယ်ပဲအဲ့ဒါအားထုတ်ကြည့်မှာပဲသိမှာပဲလို့အဲ့ဒါကိုကျွန်တော်ဖြေလိုက်တာပါအဲ့တော့ तू ကပြောတယ်အဲ့ဒါအဘိညာဉ်ဆိုရင်တဲ့ဟိုဒေးဗစ်ကော်ပါဖီးကတဲ့ဟိုတရုတ် Great Wall ကြီးကိုဒီဘက်ကဖတ်ပြဆရာအဲ့ဒါကြီးသွားမယုံနဲ့အဲ့ဒါကတော့ तू ကမျက်လှည့်ပြနေတာလို့တကယ်မဟုတ်ပါဘူးလို့ကျွန်တော်အဲ့ဒါပြောပြအရေးကြီးတာလေးတစ်ခုက तू ကအဲ့ဒီမှာ तू မိတ်ဆွေတယောက်တဲ့ तू အဖေရဲ့မိတ်ဆွေတယောက်ကစာရင်းတဲ့အရင်တော့ကတော်တယ်တဲ့ तू ပရိယတ်တိပရိပတ်တိအကုန်လုံး तू ရတယ်အခု तू ကဒီမန်ရှာဖြစ်နေတော့တဲ့ तू က hallucination တွေရ तू ဘာမှမှန်းမိတော့ဘူးတဲ့အဲ့ဒီပုံကိုတဲ့တည်သွားမယ်ဆိုလို့ရှိရင်တဲ့ကောင်းရာသုခတိကိုလားနိုင်ပါမလားတဲ့ဒါကကျွန်တော်နဲ့ဆိုင်တယ်ပေါ့အဲ့တော့ကျွန်တော်ကပြန်ရေးတယ်ဟောဆရာပြောနေတာကဒီတယောက်ကဒီမန်ရှာရနေတယ်တော့သူ့အထင်ကတော့ကြည့်ရတာဒီမန်ရှာရနေတော့ तू ကသူ့နာမည်တော့ तू မသိဘူး तू ရဲ့ဇနီးတွေပဲဘာမှ तू မသိဘူးဆိုတော့ဒီလူကတည်သွားတဲ့အခါမှာအသေးကောင်းပါမလားတဲ့ तू အဲ့ဒါလေးသိချင်လို့လေဒါကျွန်တော်ပြောဟိုကကျွန်တော်လေ့လာတိုက်တာပေါ့အသေးကောင်းမလားတဲ့တော့ကျွန်တော်ပြန်စဉ်းစားဒီမန်ရှာရလို့အသေးမကောင်းဘဲထားကျွန်တော်တို့ကဓမ္မမိတ်ဆွေတို့ကဘာမှဒီမန်ရှာမရဘူးကျွန်တော်တို့ကအုံနောက်ကောင်းနေတယ်နော်အဲ့တော့ပြန်ပြီးတော့စဉ်းစားကြည့်ကျွန်တော်တို့ရောအသေးကောင်းနိုင်သလားမကောင်းနိုင်ဘူးအဲ့တော့ဒီမန်ရှာရတာနဲ့မရတာနဲ့ပုံမှာမူတည်ဘူးမူတည်ဘူးအသေးကောင်းတာအုံနောက်တွေကောင်းတယ်ဒီကနေ့မှစိတ်တရားဟိုးသွားဒီသွားနဲ့သွားနေအဲ့လူကအသေးပဲကောင်းမလဲ။ဒါဖြစ်ရင်ဒီမန်ရှားကဒီကမသေးခင်မှာတဲ့ကွာတကယ် hallucination တွေရတယ် delusion တွေရတယ်ဒီလိုကတော့တေချာပေါက်အသေးမကောင်းဘူးလို့ဆရာပြောလို့မရဘူးလို့ကျွန်တော်ကတည့်နေပြတယ်။ဘာဖြစ်လို့လဲဆိုတော့ဆရာလို့ဒီကနေ့မှပေါ်လာတဲ့ကံမနမိတ်ဆိုတာအခုဘဝမှာဖြစ်နေတဲ့ကံမနမိတ်ကိုမဟုတ်ဘူး။ပြီးခဲ့တဲ့အတိတ်ဒီဘဝတွေမှာ तू ကောင်းတာတွေလုံလာခဲ့လို့ရှိရင်အဲ့ဒါတွေကဒီဘဝမှာပြန်ပေါ်နိုင်တယ်အဲ့တော့ဒီမန်ရှာရလို့ဒီလူဟာဘဝကူမကောင်းဘူးလို့ပြောလို့မရဘူးမကောင်းရင်လည်းမကောင်းနိုင်ရင်လည်းဖြစ်နိုင်တယ်ကောင်းတာလည်းဖြစ်နိုင်တယ်ထို့အတူပဲကျွန်တော်တို့လို့အုံနောက်ကောင်းရတဲ့အတိုင်းတေဝါလည်းကျွန်တော်လည်းဘဝကူကောင်းတာဖြစ်ကောင်းဖြစ်နိုင်တယ်ဘဝကူမကောင်းတာလည်းဖြစ်နိုင်တယ်အဲ့တော့ကျွန်တော်သေကနီးပါပေါ်တဲ့ကံကံမနမိတ်ဂတိနမိတ်ဆိုတာဒီဘဝမှာဖြစ်တဲ့ဟာမဟုတ်ဘဲနဲ့ဘဝပြီးခဲ့တဲ့အတိတ်ဘဝတွေကနေလည်းဖြစ်နိုင်တယ်အဲ့ဒါကိုကျွန်တော်သူ့ကိုပြောပြရင်းနဲ့ကျွန်တော်တို့ဗမာပြည်မှာတိပိဋကတရရတဲ့ဆရာတော်ပေါင်းအခု15ပါး16ပါးလောက်ဖြစ်သွားပြီနံပါတ်4ပါးမြောက်ရတဲ့ဆရာတော်ကျွန်တော်ဘုန်းနေပေါ်မဟာကန္နိုင်မဆရာတို့လည်းခေါ်တယ်သူရဲ့ဘွဲကအဲဒီပတ္တန္တသူနန္ဒလင်္ကာပိဗိဝန္တာရဆရာတော်ဦးသူနန်းအဲသူမင်္ဂလအဲ့ဒီဆရာတော်ကြီးကအသက်နဲ့60မှာပြန်လွန်တော်မူပါတယ်တိပိဋကတရရတယ်နော်၄ဦးမြောက် fourth ဗမာပြည်မှာပထမဆုံးရတာကျွန်တော်မင်းကွန်းဆရာတော်ကြီးလေဗမာမိတ်ဆွေတို့သိတယ်အဲ့ဒီဦးသူမင်္ဂလကတိပိဋကတရကိုရတာ၄ချိန်၄ခုမြောက်အသက်60ရောက်တဲ့ခါကျတော့သူကနေထိုင်မကောင်းဖြစ်တဲ့ကင်ဆာနဲ့ဒီမင်းရှင်းနဲ့နှစ်ခုပေါ်ဟိုနေပေါင်းပြီးတော့ဖြစ်တယ်လို့ပြောတော့ရိုးတရားကိုသွားပြီးတော့ရှေ့ကုတဲ့ခါမှာအရင်ဒီမှာနေသွားခွေတဲ့ဆရာတော်ဥပန္နိတာသွားပြီးတော့တွေ့တယ်ပိဋကသုံးပုံကအာကုံဆောင်နေတဲ့ကိုတော်ဟာတဲ့အဲ့ဒီအချိန်မှာနမောတတ္တဗေကဝတ္တအရဟတ္တသမ္မံသမ္ဗုဒ္ဓတ္တမရွတ်တတ်တော့
မပြောချင်တာကဒါဖြစ်ရင်အဲ့ဒီဆရာတော်ဟာသုတိကောင်းပါမလားကောင်းနိုင်တယ်ဘာဖြစ်လို့လဲဆိုတော့တိပိဋကသရအရဖို့ကသူအနှစ်30ကျော်စာကျက်လာတာအဲ့ဒါအာစိဏကံအာတဏကံလေသူဒီစာကျက်လာတယ်ဆိုတော့လုံလာခဲ့တဲ့ပရိယတ်တိကိုအာထုတ်လာတဲ့အနှစ်20 30ဟာဒီပြန်လွန်တော်မူကံလေးမှာမပေါ်ဘူးလို့မပြောနိုင်ဘူးအဲ့ဒါပေါ်လာလို့ရှိရင်သူ့ထက်ကကောင်းရသွားတာပေါ့ဘဘွားလေအဲ့တော့ကျွန်တော်ကသေကံလေးမှာကျွန်တော်ကအယူဆတော့အမလီဒီလူရှင်းနေဖြစ်နေတော့ဒီလူတော့သွားပါပြီအောက်ကိုအဲ့လိုလည်းမဟုတ်ဘူးတဲ့ဗုဒ္ဓဘာသာမှာအမတန်စမ်းကြဲတယ်အဲ့တော့ဒီဆရာတော်ကြီးဟာပြန်လွန်တော်မူကံလေးမှာနမောတတတော်မှာကျွန်တော်ရွတ်နေတဲ့ဟာကိုမရွတ်နိုင်တော့ဘူးမေ့နေတာဒါပေမဲ့လို့တိပိကသရကို तू ကအာဂုံကျက်လာခဲ့တယ်ဖြေလာခဲ့တယ်တိပိကတရဘွဲရဆရာတော်ကြီးဖြစ်နေလို့ကြောင့်နှစ်ပေါင်း23ကျော်စာကျက်လာတဲ့ကံတွေကအထူးပေးမှာတည်ကြတာပေါ့ဒါကြောင့်ကျွန်တော်ဓမ္မမေရဘုအပြီးဓမ္မသင်တန်းတွေတက်နေတယ်ဆိုတာအကျိုးရှိတယ်တည်တဲ့အခါမှာလည်းကျွန်တော်အဲ့ဒါလေးကပြန်ပြီးသတိရလာမြင်ဟာငါအပြီးဓမ္မသင်တန်းငါတက်ခဲ့လို့ငါဒါတွေတည်လာခဲ့အဲ့ဒါလေးကအကျိုးပေးလိုက်လို့ရှင်ဟောသူရောက်သွားနိုင်တယ်ဒါကြောင့်ကျွန်တော်ကသင်တန်းတွေတက်ရတယ်စာတွေသင်ရတယ်ဆိုတာဒါကကျွန်တော်တို့ဘဝကိုအထောက်အကူပေးနိုင်အောင်လို့ကျွန်တော်လုပ်နေရတာလေတစ်ခုပြီးတစ်ခုဒါတွေလုပ်နေအဲ့တော့အရေးကြီးတယ်လို့ကျွန်တော်ပြောတာအဲ့တော့ရှားဟိုနင်းကိုအဲ့ဒီဆရာအက်ဒီကိုကျွန်တော်ကအဲ့လိုလေးကျွန်တော်ကစာပြန်လိုက်တယ်ပေါ့ကျွန်တော်ကအဲ့တော့ဆရာစိတ်မကောင်းမဖြစ်နဲ့ဆရာရဲ့မိတ်ဆွေကဒါဖြစ်နေပြီမယ်လို့သူ့ရဲ့သားတွေတမိတယ်တော်တော်စိတ်မကောင်းဖြစ်နေတယ်တဲ့သူတို့အဖေကဒီလိုဒီလိုဖြစ်လို့ပေါ့လေစိတ်မကောင်းမဖြစ်ပါနဲ့လို့ဒီလိုဒီလိုဖြေလို့ရပါတယ်လို့အဲ့တော့ဒါကတော့သူ့ကံပေါ်မူတည်တာပေါ့သူပြီးခဲ့တဲ့အတိတ်ဘဝတွေကသူကောင်းတာတွေလုပ်ခဲ့မယ်ဆိုလို့ရှိရင်အဲ့ဒီဟာတွေကလည်းပြန်ပြီးတော့ဒီကနေ့မှပြန်ပြီးတော့ပေါ်လာနိုင်မယ်ဆိုရင်သူကအဖြေဖြောင့်သွားတာပေါ့တဘောကလေအဲ့တော့ဟိုတခါကျွန်တော်တို့ဟိုရှိတယ်မလားကျွန်တော်မုတ်ဆိုးကြီးလေအဲသူကသူ့သားကိုတော့ရှင်ပြုတ်ပြီးတော့တခါယဟန်ဝင်ခိုင်းတော့အဲ့သူ့ရဲ့သားယဟန်တာဖြစ်သွားတယ်ဘယ်အရာမုတ်ဆိုးကြီးလုံးဝပြောမရဘူးတစ်ချိန်လုံးတခါတည်းတော်လိုက်ပြီးတော့သူကအတန်ဝေးကြောင်းဖြစ်နေပြီဒီကနေ့ကြတဲ့အခါကျတော့သားလုတ်တဲ့သူကအဖေကြီးကိုအဲဥစ္စာဖြစ်တယ်ဘောပေါ့ငါအဖေတော့ဒီတိုင်းတေသွားလို့ရှင်တော့မကောင်းတော့ဘူးအဲ့တော့သူ့ကိုဝင်နေပေါ့ဖြောင်းဖြပြီးတော့ယဟန်ကြီးဝတ်ခိုင်းတော့ကိုရင်ကြီးဒီကနေ့ကမှကိုရင်ကြီးဖြစ်တယ်အဲ့ဒါပေမဲ့ယောဂဖြစ်စီလာတဲ့အခါကျတော့သူကလှုပ်လာခဲ့တဲ့တစ်သက်လုံးမုတ်ဆိုးလိုက်လာတဲ့အကုသိုလ်တွေကအဲ့ဒီတေဂာနီမှာလာပြီးတော့ပြတယ်။ဟာငါသားရေးတဲ့ငါ့ကိုခွေးနဲ့မဟေးကြီးငါ့ကိုလာဆွဲနေပြီကွာမင်းနည်းနည်းလှုပ်ကြပါဦးဟဲ့ဟဲ့ငါ့ကိုကြိုက်တော့မယ်အဲ့ဒါအားရရှော့အော်နေတော့ဟိုရဟန္တာဖြစ်တဲ့သားကသိတယ်။ဩငါ့ဖေကတော့အလားတော့ဂတိတော့လာရမကောင်းတော့ဘူး။အဲ့တော့ငါလေးရဟန္တာဖြစ်နေတာငါရဟန္တာဖြစ်ပြီလေငါဖေကဒီလိုမကောင်းတဲ့ဘဝကိုရောက်သွားရင်တော့ဒါငါကျေးဇူးဆက်ရမရဘူးဆိုတော့ကားရဲအဲ့ဒီသူ့အဖေရဲ့ကတင်ကြီးကိုအဲ့ဒီခေါ်တဲ့ဇေဒီနာကိုယူသွားကျတော့အဲ့မှာပန်းနေကတ်ခိုင်းစီမီတွေကတ်ခိုင်းပြီးတော့အာယုံလေးပြူပါဆိုတော့သူကလည်းဘေးကနေတော့ပြေးကြွယူပေးမှပေါ့ယူပေးတဲ့အခါကျတော့ဟိုကွနမကောင်းတဲ့အာယုံတွေကပယ်သွားပြီးတော့အခုဖျားဇေဒီတော်လည်းကြည့်တယ်ပန်းလေးကတ်နေတဲ့အခါကျမြင်လဲမြင်ပေါ့အဲ့ဒီမှာဟိုနတ်သမီးတွေကလည်းသူ့ကိုလာပြီးတော့ကကြည့်တယ်ပေါ့ဆိုငါသားရေမင်းမိတွေတွေအများကြီးရောက်လာတယ်ဒါသာဖြစ်သားမင်းတို့အသားလေးဖြစ်ငါပဲသွားတွေ့လိုက်မှကွာအဲ့တော့ဖြစ်အဲဒါကတူမိတွေတွေတဲ့အဲ့ဒါဟိုယဟန္တာပုဂ္ဂိုလ်ကြီးကတော့ပြောတော့ဘူးတော့ပေါ့ဩဒါဆိုရင်ငါဖြစ်အနည်းဆုံးတော့ဒီကတိလေးကတော့လာရကောင်းသွားပြီပေါ့အဲ့တော့နောက်ဆုံးချိန်အရေးကြီးတယ်နောက်ဆုံးချိန်တဲ့အရေးကြီးတယ်ပြောတော့တစ်သက်လုံးမဟုတ်တာတွေလှုပ်လာလို့ဒီလူကတော့အပယ်သွားမယ်လို့တော့ပြောလို့ဗုဒ္ဓဘာသာအဲ့ဒါသိစမ်းကြတယ်အဲ့ဒီဘဝမှာလူတွေဆိုးလာတတိုင်းပြည်လုံးကိုခါတဲ့ဟိုပြောမကောင်းပါလှုပ်ချင်တာလှုပ်ပဲလေ။ तू ကလည်းနတ်ပြည်ရောက်ရင်ကိုနဲ့သွားဆုံရင်ဆုံတယ်လို့မှပြောမှာ။အဲ့တော့ဒါမျိုးတွေကရှိတယ်ဆိုတော့ဗုဒ္ဓဘာသာမှာအရဟတိတ်အရေးကြီးတယ်လေ။အဲ့တော့နောက်ဆုံးအချိန်လေးကတိတ်အရေးကြီးတယ်ဆိုတာလေးကိုကျွန်တော်ပြောပြချင်လို့အဲ့ဒါဆရာအဒီကအဲ့လိုမေးပါတယ်။အဲ့ဒါလေးကိုကျွန်တော်ကလေပြောရင်းနဲ့အဲ့တော့ကျွန်တော်ကဒီနေ့ဝီစီပိုင်းပြီးတော့ကျွန်တော်ကရှေ့ကိုမဆက်တော့ဘူးဘာလို့ကိုဂျက်စတင်ကဓာတ်တွေကိုသူက DVD နဲ့သူကအဆုံးသတ်မှာဟိုဘက်နောက်ဟိုအပိုင်းကိုကျွန်တော်သွားလိုက်လို့ရှိရင်အကုန်လုံးရောကုန်မှာဆိုလို့အဲကျွန်တော်ဝီတီပိုင်းပြီးသွားတဲ့အခါကျတော့အခုဓမ္မမိတ်ဆွေတို့ကျွန်တော်တို့ကအဲကျွန်တော်စိတ်စေတသိက်ပကိန်းမလေးပထမဆင်းအောင်ပြီးသွားပြီဓမ္မမိတ်ဆွေတို့အခုဆောင်းမဖြစ်ရင်ဆိုပထမဆင်းအောင်သွားပြီအာအခုကဝီတီလည်းပြီးပြီကျွန်တော်တို့ကအခုလာမှာကဝီတီမဟုတ်ဆိုတာလေဝိတိမောဆိုတာကအဲ့ဒါကဘုံပိုင်းအဲ့ဒါလည်းသိစိတ်ဝင်စားဖို့ကောင်းတယ်အဲ့ဒီဘုံတွေမှာတစ်ခါတည်းဘလို့နေကြတယ်ဘလို့ထိုင်ကြတယ်ဆိုတာလေးလေအဲ့ပြီးတဲ့အခါရုပ်ပိုင်းအဲ့ဒီဒုတိယပိုင်းပြီးပြီဆိုလို့ရှိရင်စိတ်တွေရုပ်တွေကိုအကုန်ရသွားပြီဆိုတာအပြီးတမှာကိုတော်တော်လေး grass ဖြစ်သွားပြီပြီးရင်တတိယစင်ကျတော့ပစ္စည်းလိုသမုတ်စီလိုကမ္မထံလိုလာမှာပေါ့အဲ့တော့ဒါလေးကိုကျွန်တော်မသွားခင်
အဲဒီဝိသီမုတ်ကိုမသွားခင်ဒီမှာကျွန်တော်ခဏရက်မယ်အဲတော့နည်းနည်းလေးအချိန်လေးပုံနေတော့ကျွန်တော်ပါဠိနဲ့နဲ့ဆွေးညင်ခြင်းလဲဆိုတော့အခုကျွန်တော်ကဒပိုင်းပြီးရင်ဒပိုင်းကျွန်တော်ကဟိုနေလေးစုပေါင်းဆွန့်ကတ်ကြမှာဟုတ်အဲ့ဒါလေးကျွန်တော်ရက်လေးနဲ့နည်းနည်းရွေးချရအောင်နောက်တစ်ခုကအဲ့ဒီအိုးဒါမိကွန်းလေးတွေလေကျွန်တော်အဲ့ဒါလေးပြောချင်လို့အဲ့တော့ရက်ကလေးကတော့တရားမှရွေးချတာပေါ့ဓမ္မမိတ်ဆွေတို့ဆိုင်ထဲမှာပထမဆင့်မိကွန်းလေးကိုကျွန်တော်ကြည့်လိုက်လေအဲ့ဒါစာမွေးဖြည့်ခြင်းတဲ့လူတွေများစိတ်ပြောင်းစိတ်လွဲများဖြစ်လာလို့စာမွေးဖြည့်မယ်ဆိုရင်ပြောပါ။ဘာလို့ဖြည့်ဖို့ဖြည့်နည်းလေးနဲ့ပတ်သက်လို့ကကျွန်တော်ကလည်းတင်တန်းလေးထပ်ပြီးတော့လည်းပြရမှာလေ။မရောမပြောင်းဘူး။မရောမပြောင်းပါဘူးဟုတ်ကဲ့။ဟာ။ကျားကျားတော့လာ။ဟာပြော။နံပါတ်1မှာသူကဘာပြောလဲ။လူပြောသူပြောများနေတော့တဲ့စိတ်တစ်ခုရုပ်ကိုယ်စေအဲရာကုန်နဲ့ရပလက်နဲ့အဲဘယ်ရမှန်လဲရှင်းရှင်းလေးတပါသူဘာမှသိမခက်ပါဘူးလေနောက်တစ်ခုကလည်းအဘိဓမ္မာသင်္ဏအဘိဓမ္မာသင်ယူတဲ့လူတွေတင်ထားအဘိဓမ္မာထအရာဆိုတာကောက်ပြပါတဲ့အဲဒီမှာနောက်တစ်ခုကအကုသိုလ်စိတ်12ပါးလို့တွင်အသင်္ခါရိကလည်းမဟုတ်တသင်္ခါရိကလည်းမဟုတ်တော့စိတ်တွေကိုကောက်ပြတာအဲမကြည့်တဲ့ပဋိဇာလေးပဲအသင်္ခါရိကမပါတာနဲ့ပါတာလေဒီမှာလောဘမှာအသင်္ခါရိတသင်္ခါရိရှိတယ်တော်တော်မှာရှိတယ်မရှိတာမောဟအဲ့ဒါမောဟမှုကိုမေးတာမောဟမှုကိုတော့မမေးဘူးအဲမောဟမှုစိတ်နှစ်ပါးလေးကိုငါ့ကိုရေးပြပါလို့အဲ့လိုဆိုလူတိုင်းအောင်ကုန်မှာလေဒါအဲ့လိုမမေးတော့ဘယ်လိုလှက်မေးလဲဆိုတော့နံပါတ်1မှာလေအကုသိုလ်စိတ်နှစ်ပါးလို့ရင်းနဲ့အသင်္ခါရိကလည်းမဟုတ်တသင်္ခါရိကလည်းမဟုတ်တော့ပထမပြောရတာအကုသိုလ်စိတ်နှစ်ပါးဆိုတော့ကျွန်တော်ကဒီနေရာလေးပဲကြည့်ရအောင်ဟောအဲ့ဒီမှာအသင်္ခါရိကလည်းမဟုတ်တသင်္ခါရိကလည်းမဟုတ်တော့စိတ်တို့ကိုကောက်ပြပါဆိုတော့မှအဲ့ဒါလေးကလေတမိနဲ့နဲ့ပြီးသွားအောင်အဲ့ဒါဆယ်မှတ်ရတော့မေးကျင်တာမောဟမှုစိတ်မှာအသင်္ခါရိကတသင်္ခါရိမရှိတာမောဟမှုပဲရှိတာ ఓ အဲ့တော့မောဟမှုစိတ်နှစ်ပါးကိုရေးပြပါလို့ तू အဲ့လိုမမေးဘူးဆောင်းဘွဲမှာအဲ့လိုတွေ तू လှည့်တာဟုတ်လေဒါလေးကိုသိဖို့ပဲနောက်တစ်ခုကအောက်မှာ तू ကဗာရေးထားလဲဆိုတော့အာယုန်နေပွား၍စိတ်များသည်ဟူသောအဆိုကြီးတဲ့အာယူပါစိတ်သဘောရလက်ခံနိုင်ပါရှိသလားမရှိသလားတဲ့အရိယာများချင်းချင်းပွားပြီးမဲ့၄ပါးကြောင့်ရရှိသောအကျိုးများကိုလည်းရေးသားပြပါတယ်မဲ့၄ပါးရပို၄ပါးရတာပေါ့အဲ့တော့အာယုန်နေပွားရင်စိတ်များတယ်တဲ့ဆိုတော့အဆိုကြီးတဲ့အာယူပါစိတ်သဘောအရာအာယူပါစိတ်ဆိုတာကဒီဟာလေအာယူပါစိတ်ဆိုတာကသူကရုပ်တာမရှိတဲ့စိတ်ကတော့ရှိတယ်ပဲအဲ့တော့အာယုန်နေပွားရင်စိတ်များရင်ဆိုတော့ဆိုဒီအာယူပါစိတ်သဘောအရာလက်ခံနေမှာလက်ခံနေတာပေါ့သူကလည်းစိတ်ရှိတာပဲရုပ်တာမရှိတာလေသူကအဲ့ဒါမျိုးလေးဒီနောက်တစ်ခါမှနံပါတ်၄ကသီတောက်စပြုတုံညာလဲသူတပါးအာထိပါမညိပြင့်မရှိဘူးတဲ့ပြောဆိုသူဤစကားကိုယုံကြည်လက်ခံကားတဲ့နှစ်သိကူကာလ၌တဲ့အဲပြောပြောအရဟောတို့ကိုညီတို့ဆောင်းပြောတာတော့မဟုတ်ဘူးနော်ကြည့်ရတာဟိုကစာစစ်တဲ့ပုဂ္ဂိုလ်ကတိလာမပြောတတ်ဘူးဒီမှာဘာတွေလုပ်နေလဲဆိုတော့သူကတိတယ်အဲအဲ့ဒါလာမပြောတတ်ပါဘူးကျွန်တော်ဝိုင်းဖွဲ့ကားတဲ့တောက်စားမှုရဲ့ကြသူတို့တန်တာ၌ဖြစ်ပေါ်သောစိတ်ကိုအတိအကျဖြစ်ဆို၍တဲ့ရှင်ဘက်စေတသိက်တို့ကိုလည်းကောက်ပြပါတဲ့အဲ့တော့ဒီမှာသူက clue တွေပေးထားတယ်ဒီဒီစားပြောပြီးတော့နှစ်တည်းကူမှပျော်ပျော်ပါးပါးဆိုတော့သောမနတ္တဘောအာဟုသူစိတ်တွေတော့မင်းနေပြီအာဟုသူစိတ်တန်းမှသူပျော်ပျော်ပါးပါးဆိုတော့ကျွန်တော်ဥပိ္ပခတေဘုတို့ဖယ်ချလိုက်တော့ဟောတပြေးတပြေးသောမနတ္တတွေလေပြီးတော့တောက်စားမှုရကြသူတို့တန်တန်နဲ့ဖြစ်ပေါ်သောစိတ်ကိုအတိအကျဖြစ်စွာဆိုတော့အော်လောမှုရှိမှာပေါ့ဒေါသတော့မဖြစ်ဘူးလေသူပျော်နေတော့ဒေါသဖြစ်လို့ရံဖြစ်ရင်တော့မပျော်တတ်ဘူးဟုတ်လားတော့အဲ့ဒါလေးတော့ဒီလာလေးတွေနည်းနည်းစဉ်းစားသွားတတ်ဖို့ပါပဲဟောနောက်တစ်ခုနံပါတ်5အချီနိုင်ငံရချတိုင်းတပါးမှာတဲ့မော်ဒယ်များကိုတဲ့အားချအတူယူကားတဲ့ဖော်ချွတ်ပြတာအရှက်မဲ့နေကြတော့အချို့မော်ဒယ်များဤတန်တန်၌ထင်ရှားဖြစ်နေသောစေတသိက်တို့ကိုရှင်ဟန်စိတ်တို့နဲ့တွဲပဲပေါ်ပြပါတယ်အဲ့ဒါဘာကိုပြောလဲဟီဒီအော်ဒါပါမရှိတဲ့မိန်ကလေးနေအကြောင်းတို့မှဘာစေတသိက်ကြီးလဲနောက်တစ်ခါကျွန်တော်တို့ဒီအောက်မှာရေးထားတယ်ပညာရှင်များသာဥဆောင်နေသောယနေ့မျက်မှောက်ခေတ်ပဲပညာရှင်တို့တန်တန်နဲ့ရနိုင်သောစေတရုပ်ကိုပညာနဲ့ပတ်သက်ပြီးတော့စေတသိက်အဲ့တော့အော်နေပေါ်လို့နော်တိဟိတ်စိတ်တွေမှာဘယ်လိုဟာစေတသိက်တွေရှင်နေဆိုတော့ပြည်တယ်နောက်ပြီးတော့လူတိများသောမောစတုတ်၄ပါးကိုလည်းဖြည့်ဆိုပါသောမောစတုတ်၄ပါးဆိုတော့ကမောဟိနောမောစတုတ်ဆိုတာမျိုးလေးတွေမိတာလေအဲ့တော့ဘာမှတော့မှန်မခက်ပါဘူးသူကအဲ့လိုနည်းနည်းလေးလှည့်စားထားတာနံပါတ်10မှာဆိုရင်တဲ့စာကျက်စင်နဲ့အိပ်ပျော်သွားရနိုင်ဖြစ်သောစိတ်တွေကိုကောက်ပြပါတယ်အထိနာမိတ်ထားလေးကိုမိတာဟောတော့ရှင်းရှင်းလေးပဲလေအဲ့ဒါလေးတွေဟောဒီဘက်မှာတစ်ချက်ကြည့်အကုန်တူးဆောင်အဲ့ဒါလေးကျွန်တော်ပြောပြခြင်းလို့ကမ္မမေရှိလို့ဂုံတုဆောင်မှာပြင်ရတယ်ဆိုတော့ပြကျင်လို့လေယန္တာသုံးပါးမှာတဲ့ပါဝင်တဲ့ဓမ္မရဲ့အဓိပ္ပာယ်ကိုရေးပါတဲ့အဲတော့ဓမ္မအဓိပ္ပာယ်ကဓမ္မဆိုတဲ့အဓိပ္ပာယ်အဲ့ဒါမှာကျွန်တော်တို့
ပေးခဲ့တဲ့ကျွန်တော်တို့ကိုနေ့နဲ့မှာပါတယ်ကျွန်တော်တို့စိတ်စိတ်တသိဘယ်စောင်းမှလည်းမသိဓမ္မရဲ့ definition ကလေဓမ္မဆိုတာကမကောင်းသောအကုသိုလ်အကျိုးတွေကိုမဖြစ်စေနိုင်တဲ့တရားကိုဓမ္မလို့ခေါ်တာထုံပြီးပြောရတာအဲ့တော့ကျွန်တော်တို့အဲ့ဒီမှာဓမ္မအရာအရာကောက်ပြပါဆိုတော့မဲ့၄ပါးဖို့၄ပါးနဲ့နိဗ္ဗာန်နဲ့ဓမ္မပဲပေါ့အဲ့အဲ့ဒါလေးနော်ဝိသေကိစ္စအတိပဲလို့ရေးပြပါတဲ့အကုသိုလ်စိတ်ကိုပါပါလို့ဘာကြောင့်ခေါ်ရသလဲတဲ့အခုတို့ဈေးဆိုတာကမကောင်းသောအကျိုးကိုပေးတတ်တဲ့ကြောင့်သူပါပလို့ခေါ်ရတယ်ပေါ့မဟေကုတ်စိကိုဘာကြောင့်မဟေကုတ်စိလို့ခေါ်ရလဲမတူမယောင်နဲ့တူတတ်သောနံပါတ်၄ကစန္ဒနဲ့လောဘဒါ definition ကိုမေးဆိုတာလीနံပါတ်၅ကတော့အမျိုးသမီးကောင်းနဲ့တူသောစေတသိက်ပြည်တစားမနဲ့တူသောစေတသိက်အဲ့ဒါကကျွန်တော်ကအဲ့ဒါကိုထည့်ပြီးတော့မပြောသွားတာကဘာလို့ဆိုဟီဒီအော်ဒါပါကိုပြောတာဒါအမျိုးသမီးကောင်းနဲ့တူသောစိတ်ဆိုတာကကျွန်တော်ဟီဒီအော်တပါဆိုပြိဇာမကပြိဇာမတွေကသူကအော်တပါဆိုချက်တာလေပြိဇာမတွေကကိုယ်ရှိမှတိတ်ချက်တာကိုယ်ရှိရင်သူက client မရတော့ဘူးလေအဲ့တော့သူကတိတ်ချက်တာအဲ့တော့သူကတိတ်တိထားရတယ်အပြိဇာမတွေကမလေးသူတို့မှလည်းဟို stress နဲ့နေရတာเนาะအဲ့တော့သူတို့ကတတိထားရတယ်အဲ့ဒါကြောင့်သူကအော်တပါဟီရီအော်တပါကိုလှည့်မေးထားတာမေးခွန်းထုတ်တဲ့လူတွေကအဲ့လိုသူတို့မေးတတ်တယ်အဲ့ဒါမျိုးတွေလေအဲ့တော့သူတို့ကစီစဉ်ကိုညူစုသောအိတ်တာမိမိစီစဉ်ကိုဝန်တိုသောမစ္စရိယနောင်တတပံပူဝင်တာသောကုတ်ကုဆအတူတူဖြစ်နိုင်သလားတဲ့ဒီချိန်ထဲမှာဖြစ်နိုင်သလားတဲ့အဲဆိုတော့ဒေါသစိတ်တွေဒေါအိတ်တာမိကုတ်ဒေါစတုတ်ဆိုဒေါစတုတ်၄ပါးဒေါသစိတ်တွေကဘယ်တော့မှတပြိုင်တည်းမဖြစ်ဘူးကျွန်တော်တို့အိတ်တာမစ္စရိယကုတ်ကုဆဝိသိကိစ္စကဘာလို့ဆိုကေတရာဇာချင်းတိမင်းနှစ်ကောင်ကတကူတည်းမှာမအောင်ဘူးမတည့်ဘူးလေဒါကြောင့်သူက territory မှာဆိုရင်ချင်းသေးကသူ့ territory ကိုနောက်တစ်ကောင်တိုင်းသူကကိုက်တက်ကြတာတည်တဲ့အထိလေဒီချင်းသေးမတွေကငါပိုင်နေဆိုရင်ဒါသူက territory မှတ်ထားတာအဲသူ့နယ်တွေကိုနောက်ထပ်ချင်းသေးအထီးတစ်ကောင်လာပြီဆိုသူကအဲ့မှာသူမမရဘူးတကူတည်းနေဖို့ဆိုမှဖြစ်တော့ဒီအိတ်တာမစ္စရိယဒေါသစိတ်တွေကလည်းအဲ့ဒီအတိုင်းပဲတဲ့အဲ့ဒါလေးတွေကလေဆိုတော့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကဟိုစာမွဲဖြေတယ်ဆိုတာကတော့နည်းနည်းလေးတော့သူကဟိုတက်ကနစ်လေးတော့ဖြေရတယ်။ဟောဒီထဲမှာတော့ဖြေမဲ့လူတွေရှိမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒီဒီတင်နှံပြီးသွားတဲ့အခါကျရင်ကျွန်တော်ထင်တဲ့ဒီကားကတော့ကျွန်တော်ဒီနေ့တွင်းလောက်မှာပြီးသွားမယ်ထင်ပါတယ်။အဲ့ဒါဖြေချင်တဲ့လူတွေရှိတယ်ဆိုလို့ရှိရင်တော့အဲကျွန်တော်တို့အဲဒီသူတို့တက်ကိုနည်းနည်းလေးတင်နှံထပ်ပေးရမှာပေါ့နော်။အဲ့ဒါလေးတစ်ခုပါပဲကျွန်တော်ပြောချင်တာလေ။ဟောတခြားကတော့ဓမ္မမိတ်ဆွေတို့အခုကျွန်တော်ဝီတီပိုင်းပြီးသွားတဲ့အခါကျတော့တခြားဗာများမေးချင်ပါသေးလေလို့ကျွန်တော်သူ့မေးပဲ။ဟုတ်ကဲ့ခင်ဗျာ။ဆက်ပြီးတော့ new year နဲ့ပတ်သက်လို့ပါ။ဟုတ်ပါ။အဲကျွန်တော်ပြေးတာမဟုတ်တော့ဟိုဆရာပြေးပါ။ဟုတ်ပါဘူးဒီကူပြေးပါ။ဆံပြီးရဲ့ပတ်တော်ဟာတရားဟိုမထိုင်ခင်ပါပေါ့။အာဒီဝဋ္ဌမကတိလာယူရတယ်။ဟုတ်ကဲ့။အဲယူပြီးယူရဆိုရှိရဲ့။ဟုတ်ကဲ့။အဲ့ဒီမှာသူရမေရမှာပါဘာကြောင့်။ဟုတ်ကဲ့။เออไอ้ห่านี่ก็มีไต่ตาอ๋อโคตรๆเออไอ้นี่มันเมย์ไอ้นี่มันเมย์โหดาเมย์เออไอ้นี่มีเมย์กูเมย์เออคือแม่เมย์ค่ะโอเคเออตัวปานาติปาตาป่ะเนาะเออเราตีแล้วอาเดนาทานาอาเดนาทานากาเมตุเมษาสาราအမှုတာဝါတာမှုတာဝါတာပိတုနာဝါစာပရုတာဝါစာတပ္ပပလပဝါစာသမာဟောစာမိစ္ဆာစီဝဒါထားလိုက်တော့ကိုတည်းအဲ့ဒီမှာကြည့်ကာမိတုမိစ္ဆာစာရလေကာမိတုမိစ္ဆာစာရဆိုကျွန်တော်ကနားလည်တာကသူများကတာမယားကိုပြစ်မှားတယ်လို့ပဲကျွန်တော်ကနားလည်တာကိုအဲ့ဒီဟာဆိုချီ very generalize အကုန်ပါသွားတယ်အရက်တော့တာအဲ့ဒီမှာပါသွားတယ်ဘာဖြစ်ဆိုကာမေတုဆိုတာကကာမေတုဆိုတာကအာယုံကိုခံစားတာလေအာယုံကိုခံစားတယ်ဆိုတာကာမေတုဆိုတာဒီမှာကကျွန်တော်ကကာမဂုဏ်အာယုံကိုခံစားတယ်လို့ပြောတော့အရက်တောက်တာကလည်းကာမဂုဏ်အာယုံပဲလေသူကဒါကိုခံစားတာရှားပေါ်မှာခံစားတာနဲ့ဟိုကာမေတုမိစ္ဆာစားတခြားနေရာမှာခံစားတာဒါပဲกว่าလေအဲ့တော့အရက်တောက်တာကရှားပေါ်မှာခံစားတဲ့အာယုံသူများတွေကတာမယားကိုပျက်စီးတယ်ဆိုတာကတခြားနေရာမှာအာယုံခံစားတာအာယုံခံစားတဲ့ဉာဏ်အတိတ်ပဲအတူတူမှတ်လို့အရဲတောက်တာအဲ့ဒီမှာပါသွားပြီ။အာကြာကြာအာဘူးမဟုတ်ဘူးကျွန်တော်ကဘာမဟုတ်ဘူးကြောက်တော့ဒီတိုင်းပဲရေးထားတယ်။ဘာလို့ဘုန်းကြီးရဲ့ထွက်ပြီးရောလောကဘာလို့ဘုန်းကြီးရဲ့ရှုပ်ပြီးရောကဲဘာလို့ငါဝကြီးတူရာဘေးကသတ်ခဲ့တာအဲ့တော့အော်အဲ့ဒါကတော့ပို့ပြီးတော့ထင်ရှားအောင်လို့သူကပြောထတာအမှန်ကတော့ဒီကာမိတုမိစ္ဆာစာရဲမှာကိုကာယနဲ့ပတ်သက်ပြီးတော့ခံစားတာကုသမြဆိုတော့
ကိုကာယနဲ့ပတ်သက်တာရှာလဲကိုထဲမှာပါတဲ့ကြောင့်ဒါပါပြီးသားအဲ့ကာမေတုမိစ္ဆာစရာပါပြီးသားโอเคအဲ့ဆိုရင်ဆိုရင်ဆိုတချင်းအစားနားတော့လို့မရပါဘူးတချင်းနားထောင်တယ်ဆိုတာကတော့အဲ့လောက်ထောင်အပြစ်မကြီးဘူးပေါ့ဘယ်လိုလဲအမှန်ကတော့ဒီဒီကာမဂုဏ်အာယုံခံစားရတယ်ဆိုတာဟုတ်တယ် तू မေးတတ်တယ်လေဒါမြင်တယ်ကြားတယ်နားတယ်စားတယ်ဆိုတာအကုန်လုံးဖြတ်တောင်းပါတိလားစောင့်တယ်ဆိုတာအဲ့ဒါကိုပြောတာလေအဲ့တော့ကျွန်တော်တို့ကအဲ့ဒါကိုခေါင်းဖြည့်ရဟာငါနာမျိုးစစ်တော့နားထောင်ပါတယ်ဟာမျက်စိရတော့အကြည့်လို့ရဆိုတော့အော်မဟုတ်တယ်ဟိုအပြာကားတွေတွားကြည့်လို့ရှင်တယ်ဒါကာမေတုမိတ်ဆာဆာတယ်ပါသွားတာပေါ့အဲ့တော့ကိုထင်ပြောတာဟုတ်တယ်အမှန်ကတော့မျိုးစစ်ကလည်းနားမထောင်ပါဘူးမျက်စိရောနားရောနှာခေါင်းရောရှာရောအကုန်လုံးကိုရှောင်ရမယ်လို့တောင်းကိုယ်နဲ့ပတ်သက်တဲ့အာယုံခံစားမှုကိုကာမိတုမိစ္ဆာစရာလို့ခေါ်တာလေအဲ့ဒါကိုပြောတာဆိုတော့မရဘူးဟောဒီရလည်းမရဘူးအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဟိုအားလေးဆူတောင်းလေးဆက်လုပ်ကြအောင်ဟုတ်ပါဘူးအာလုံးကြာကြာမြာအမြာအမြာအမြာယူတော်မူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြာကြာမြာအမြာအမြာအမြာယူတော်မူကြပါကုန်သောသာဓုသာဓုသာဓုအာလုံးကြာကြာမြာအမြာအမြာယူတော်မူကြပါကုန်သောသာဓုသာဓုသာဓုဗုဒ္ဓသာသနာစိရာတိတ်တုဗုဒ္ဓသာသနာစိရာတိတ်တုဗုဒ္ဓသာသနာစိရာတိတ်တုသာဓုသာဓုသာဓုဓမ္မမေရှေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံကြပါစေ။ဆရာတော်ချမ်းသာပါစေ။